ก็ได้สิทีนี้นำส่งยาลิซาเลยเอาเดทตัวรีบอันนี้เดทตัวมันมาดีเต็มมาเลยมาดีเต็มมาเลยสอดเดทตัวมามาดีแบบ choice จังเปล่าไหมมาดีแบบ choice question เนี่ยจังเนี่ยปีละ completion question เนี่ยจังเปล่าตามนะนักกูร้องอันนี้รวยเลย completion อันรวยส่งลงตามมาถ้าใจปะมาดีแบบ choice อันนี้รวยก็รวยเลยแต่แม้ตัวกูมาเลือกแต่ลูกเชนอันนี้จังแต่หาไม่ใช่เลยมาดีแบบ choice กันจริงเหรอมาดีแบบ choice question type มาก็เปลี่ยนคั่วลุยอะไรปะကျော်လို့ရှိရင်တော့မေးခွန်းလာရင်မေးခွန်းအောက်မှာ option လေးရှိတယ်အဲ့ဒီ option အရေးတွက်နဲ့မူတည်ပြီးတော့ကျွန်တော်တို့ကပြန်ခွဲထားလို့ရတယ်ဥပမာအဖြစ် option 4ခုပေးတဲ့ဟာမျိုးတို့နော်အဲ option 4ခုပေးတဲ့ဟာမျိုးပြီး option 5ခုပေးပြီး2ခုရွေးခိုင်းတာ3ခုရွေးခိုင်းတာမျိုးလည်းရှိတယ်ဒီထက်ပိုများနိုင်တာမျိုးလည်းရှိတယ်နော်ဥပမာအဖြစ် option က12ခုလောက်ပေးပြီးတော့အဲ့ဒီက5ခုရွေးခိုင်းတာမျိုးလည်းရှိကောင်းရှိနိုင်တယ်အဲ့တော့ဒါမျိုးကတော့မျိုးမျိုးကွဲနိုင်တယ်တစ်ထက်ချာကြီးတော့မမှတ်ထားတဲ့မို့အများဆုံးလာလိလာထားရှိရတာဒီပထမဆုံးဟာပဲ option 4ခုပေးပြီးတော့တစ်ခုမေးတာလာလိလာထားရှိတယ်အဲ့တော့အဲ့ဒါလေးကိုအရင်ကြည့်ကြမယ်ပေးအများကြီးပေးပြီးဘယ်လိုရွေးရမလဲဆိုတာတစ်ချက်ပြပေးမယ်နော်ခဏတော့သူ့ရဲ့ step လေးပေါ့ဘယ်လိုလုပ်ရမလဲဆိုတာနော်ခဏပြောလို့ပဲ read the passage passage ကိုအရင်ဖတ်ဆိုတာကလုံးဝမဖတ်အသင်အရင်ဖတ်တဲ့နဲ့သူ့ရှေ့မှာ test တင်လောက်ထားပြီးတဲ့အခါမှာဖတ်ပြီးသားဆိုလို့ရှိရင်မဖတ်တော့ဘူးရတယ်နော်ဖိုင်ဆိုတော့1 2 3 minutes အမြင်ဖတ်ပေါ့နော်ဒါပစိတ်ကြောင့်လည်းနားလဲအောင်လို့လုံးဝမဖတ်အသင်ဖတ်လို့ပြောတာပါပြီးလို့ရှိရင် question ကိုဖတ်မယ် multiple choice question မှတည်တယ်တော့ကျွန်တော်မပြောတော့ question ကိုဖတ်မယ်နော်ပြီးရင်ဘာကျွန်တော်ဘာလို့မဖတ်တင်လဲဆိုတော့ option ကိုတော့မဖတ်တင်လို့ရေးထားတယ် multiple choice မှာမေးခွန်းရှိတဲ့အောက်မှာ option တွေရှိတယ် option တွေကိုအရင်ဆုံးမကြည့်ထားတင်ပြီးနောက်တစ်ခုကနံပါတ်30ကိုဘာလို့အောင်လဲဆိုတော့မေးခွန်းကိုကြည့်ပြီးတော့ကျွန်တော်တို့အဲ့ဒီမေးခွန်းအသွားလာကိုကြည့်ပြီးတော့ဘယ်နေရာလေးမှာရှိလောက်လဲဆိုတာကျွန်တော်တို့ခန့်မှန်းလို့ရတယ်။ရှာရမယ့်စကားလုံးလေးတွေ့လာလိမ့်မယ်ပေါ့နော် locate လုပ်တင်တယ်။နံပါတ်30ကသူ့ရဲ့ location ပမာရှိလဲအဖြစ်ကဘယ်နံပါတ်ရှိလဲ location လိုက်ရှာမယ်။ပြီးရင်အဲ့ဒီအဖြစ်ကိုတွေ့လို့ရှိရင်ဖတ်ပြီးတော့နည်းနည်းစဉ်းစားမယ်သူ့ရဲ့သဘောတရားဘယ်လိုလေးလဲ။ပြီးတော့ကြာမှာခုနကအဖြစ်လေးကိုရွေးမယ်။ဒီအဖြစ်ကိုရွေးတဲ့အခါမှာ option တွေကရွေးမှဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့အမြင်နဲ့ဘာလုပ်လဲဆိုတော့ cross out method ပါ matching heading မှာကျွန်တော်တောင်းခဲ့တဲ့နည်းကိုပြန်တောင်းမယ်။မဖြစ်နိုင်တဲ့အဖြေတွေကိုပယ်ချပြီးတော့နောက်ဆုံးဖြစ်နိုင်တဲ့အဖြေတစ်ခုကိုယူလိုက်တာပေါ့။သူလည်း reverse factor ပြန်လုပ်လို့ရတယ်။ကိုရွေးတဲ့အဖြေကမှန်မှန်မှန်ပြန်ပြီးရွေးလို့ရတယ်။ကျွန်တော်တို့ matching heading မှာလုပ်ခဲ့တယ်လို့ပဲ။ကဲဒါဆိုကျွန်တော်ဥပမာလေးတစ်ခုရင်လုပ်ပြမယ်။ကဲဒါက multiple choice question တစ်ခုပေါ့နော်။သူမှာမေးခွန်းလေးရှိမယ်အပေါ်တစ်ပိုင်းပြီးရင်သူ့အောက်မှာ option ရှိတယ်။ကျွန်တော် option ကိုမကြည့်သေးဘူး။ကြည့်မိလိုက်ရင်လည်းရောကုန်နိုင်မယ်စဉ်းစားတဲ့အခါမှာနော်။အဲ့တော့ဒီအပေါ်က multiple choice မှာလဲသူကနှစ်ပိုင်းပြန်ကွဲပြန်နေအပေါ်ကမေးခွန်းကနော်ဒီမေးခွန်းဆိုရင်ဒီမှာ one ဆိုပြီးတော့နောက်မှာစာကြောင်းမဆုံးသေးဘူးနော်အဲ့လိုမျိုး half sentence ပေးတာမျိုးလည်းရှိတယ်နော်ပြီးရင် sentence အပြည့်ပေးတာမျိုးလည်းရှိတယ်စာကြောင်းအဆုံးအပြည့်ပေးတာပေါ့နော်ရှိတယ်ဒီကောင်က half sentence ပေါ့အဲ့တော့အဲ့ဒါဆိုရင်ကျွန်တော်ဒီ half sentence ကိုအရင်ဆုံးဖတ်ကြည့်မယ်ဖတ်ကြည့်ပြီးတော့သူကဘာကိုရှာခိုင်းလဲဆိုတော့ကျွန်တော်နားလည်လို့ရှိရင် option လေးတွေကိုတိတ်ပြီးတော့လှမ်းကြည့်စရာမလိုတော့တန်းပြီးရှာလို့ရတယ်နော်အဲ့ဒီမှာဆိုရင်ကြည့်ရအောင် according to the introduction အဲဆိုရင်တေးကြရဲကျွန်တော်ရှာမယ့်နေရာဒီ introduction စသချင်း make set တဲ့နေရာမှာရှိနေမယ်အဖြေကနော် introduction အရာတဲ့ we become aware of the importance of smell တဲ့ကျွန်တော်တို့ကအနံ့ရဲ့အရေးပါပုံသိတယ်တဲ့ဝမ်းတဲ့အဲ့ဒီအချိန်မှာသိတာပေါ့ဒါဆိုလို့ရှင်ကဲဒါဆိုရင်ကျွန်တော်တို့စာပိုင်းထဲမှာသွားရှာမှာ introduction မှာရှိမယ် introduction မှာဘာကြောင့်ရှာမှာလဲဆိုတော့အနံ့ရဲ့အရေးကြီးပုံကိုဘယ်အချိန်မှာသိတယ်လဲဆိုတာကိုကျွန်တော်တို့ရှာမယ်နော် option ကိုမှဖတ်တယ်နော်ဒီမေးခွန်းမှာကြည့်ပြီးတော့ကျွန်တော်တို့ဘယ်နေရာမှာရှိလဲဘာရှာမလဲဆိုတော့ကျွန်တော်တိဖို့အရင်လုပ်မယ်အဲတကူတိသွားပြီဆိုတော့ကျွန်တော်တို့သွားရှာပြီးဖတ်မယ်အဲရှာလို့တွေ့ရပဲထားပါတော့ဒီမှာကျွန်တော် introduction စာပိုင်းတစ်ခုလုံးကျွန်တော်ဒီမှာကူထားပေးတယ်နော်ကဲဒါဆိုလို့ရှိရင်ဒီမှာကျွန်တော်ရှာမှာပါလဲကျွန်တော်တို့ကအနေအရေးကြီးပုံဘယ်ချိန်မှာတိတယ်လဲဆိုတာရှာမယ်အဲ့တော့ဒါလေးခဏလေးဖတ်ကြည့်မယ်ပြီးရင်ကျွန်တော်လည်းသူဖြည့်တိုက်ကြည့်Okay, hobby. ဒီမှာရေးထားတာပါလဲဆိုတော့ for most part however we breathe in aromas which surround us without being consciously aware of their importance to us. အဲဒါဆိုလို့ရှိရင်တို့ရဲ့အရေးကြီးပုံကျွန်တော်မသိဘဲနဲ့ရှုနေမိရပေါ့အနံ့နေ။နော်။အဲဒီမှာရေးထားတာ it is only when the faculty of smell is impaired for some reason that we begin to realize the essential role of smell as the role of the sense of smell plays in our sense of well-being.ဒါဆိုရင်ဒီမှာဆိုရင်အနံ့အရေးကြီးပုံကိုဒီအချိန်မှာသိရဆိုပြီးသူရေးထားလေးတွေးလိုက်တယ်။အဘယ်အချိန်လဲဆိုတော့ one the faculty of smell is impaired နော်။အဒီမှာနည်းနည်းပြန်လာရှိတာ impaired ဆိုအတိတ်ဘယ်ကိုမသိရလို့တကောနည်းနည်းပြန်လာရှိမယ်။ impaired ကအတိတ်ဘယ်ကပါလဲဆိုတော့ damage ဖြစ်တာပြောတာ။တစ်ခုခုပျက်စီးတာမျိုး defection အပြစ်အနာသာရှိတာမျိုး impaired လို့ခေါ်တယ်ပေါ့။အဲ့
แล้ว impact ขึ้นได้เฉยมาตะคู่ๆเปลี่ยนซีว่าได้อเป็ดนาซาชื่อเฉยมาตาเนี่ยเราတို့ว่าดี smell เนี่ยอยู่จีบองตีตาဆိုပြီးကျွန်တော်ဒီมาဖတ်ခဲ့ရတယ်เนาะไอ้လို့ဖတ်ပြီးပြီးအဓိပ္ပာယ်လေးနည်းနည်းနားလည်သွားပြီးဆိုတော့มาကျွန်တော်တို့ပါလုံးမယ်ဆိုတော့ခုနကကျွန်တော်ထားခဲ့တဲ့ option တွေတက်သွားရွေးမယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့တခုချင်းစီယူလေးရတယ်မချင်းဟာဒီမှာလိုမျိုး A ဖြစ်နိုင်လားခုနကျွန်တော်ဖတ်ခဲ့ရတယ်မကြိုက်တော့ A လည်းမဖြစ်နိုင်ဘူးအဲ B ရော B လည်းမဖြစ်နိုင်ဘူး C ရကြတော့ C ဆိုရင်တော့ဖြစ်နိုင်တယ် D ရတော့မဖြစ်နိုင်ဘူးเนาะကျွန်တော်အဲ့လိုမျိုး cross out လုပ်သွားပြီးတော့နောက်ဆုံးအဖြစ်မဲ့တခုကိုရလိမ့်မယ်ကဲခုနကကျွန်တော်ပြောခဲ့သလိုပဲ impair ဆိုတာကိုတိမာတော့အဆင်ပြေမယ်ကဲပြများထားပါတော့မတိဘူးထားပါတော့ကိုက impair ဆိုတာအတိတ်ပဲမတိဘူးဒီမှာဖတ်တော့ဖတ်လိုက်ပြင်မယ်ဒီအကြောင်းကတော့အဲသူကဘယ်ချိန်မှနားလဲတယ်ဆိုတာပြောထားတဲ့အကြောင်းဖြစ်နိုင်မယ်လို့သိရဆိုရင်တော့ကျွန်တော်ပါလောက်အောင်လဲဆိုတော့ predict လောက်အောင် educated guess တွေလောက်အောင်ခံမှန်းတော့နော်အဲ့ခါမျိုးကြလို့ရှိရင်တော့ဗျောင်းမြန်ပြန်စဉ်းစားရမယ်ပေါ့ newsman နဲ့ပတ်သက်ပြီးတော့သိတာလားဆိုတော့ခုနကတော့ newsman နဲ့ပတ်သက်ပြီးတော့သိတယ်ဆိုပြီးတော့မရေထားတော့ဒါကိုပယ်လို့ရမယ်နော်ကိုမှန်နိုင်ခြင်းမရအောင်လို့ပယ်ရမှာပေါ့နော် powerman နဲ့ပတ်သက်ပြီးတော့ပြောထားလားဆိုတော့ဒီဟာလည်းပယ်လို့ရမယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့ knowledge ကိုလည်းစဉ်းစားလို့ရတယ်။ကျွန်တော်အခုကိုဗစ်ဖြစ်နေတဲ့အချိန်ကာလမှာဆိုဒီအကြောင်းအရာကပို့ပြီးတော့ကိုယ်နဲ့ kait ညီမှုရှိတယ်။ပြောလို့ရှိရင်ကျွန်တော်အနမ်းပျောက်တတ်တာမျိုးရှိရတယ်။အဲ့တော့အနမ်းအရေးကြီးပုံပမာတည်နေတယ်ဆိုတော့အနမ်းပျောက်လို့ရှိရင်တည်နိုင်တယ်ဆိုတော့အဲ့ဒါနဲ့ assess ပြီးစဉ်းစားကြည့်လို့ရှိရင်တော့ nemesis ရဖြစ်နိုင်ဆုံးပဲနော်။အဲ့ prediction လုပ်ပေါ့။ကိုကခုနကတခုချင်းစီပြန်ပြီး reverse check လုပ်လို့ကိုမှမတည်သေးဘူးဆိုရင်ကိုယ့်ရဲ့ knowledge ကိုသုံးပြီး predict လုပ်ပြီးတော့အဖြေတစ်ခုရွေးလိုက်လို့ရတယ်နော်။အဲ့ရန်တော့ရွေးတာပဲ။ဒါပေမဲ့ကိုကကိုယ့် knowledge ကိုသုံးပြီးအနည်းဆန်းဆုံးမှန်အောင်တော့ရွေးလို့တော့ရမယ်။အဲ့တော့မှားတော့မှားနိုင်ရရှိရဲ့ vocab ခုနလိုမျိုး impair ဆိုတာမသိလို့ရှင်ပေါ့နော်။ဒီတလုံးနဲ့ပါပဲ။အဲအခုတော့တိတော့တိပါမှာအခုဆိုလို့ရှင်။အဲ့တော့ရန်လို့တော့ရတယ်။မရန်မလဲတော့ဒီတိုင်းမထားခင်နဲ့ရန်တော့ရန်ခဲ့လိုက်။အဲ့လို့တော့မထားခင်နဲ့။ Okay ဟုတ်ပြီ။ဒါဆိုတော့နောက်တစ်ခုလေးနဲ့ထပ်လုပ်ကြည့်အောင်။ဒီမှာဆိုရင်လည်း तू ကစာကြောင်းကတဝက်ပဲပေးထားတယ် The experiment described in paragraph B တဲ့ကျွန်တော်ရှားမယ် paragraph တော့တည်ပါပြီ paragraph B မှာရှားမယ်ဘာကြောင့်အောင်ရှားမှာလဲ experiment ဆိုင်တဲ့ကြောင့်ရှားမယ်နော်အဲသူကဒီမှာရေးထားတာက experiment described paragraph B တဲ့ paragraph B မှာပြထားတဲ့ experiment လို့ပဲပြောထားတယ်နော်အဲ့တော့ကျွန်တော်တို့ paragraph B မှာပြထား experiment ကိုရှားမယ်လို့သိတယ်အဲ့ experiment ဘာကိုဆက်ရှားမယ်လဲဆိုကျွန်တော်မသိဘူးအဲ့ဒီအချိန်ကျရင်တော့ option လေးကိုနည်းနည်းလေးခိုးကြည့်လို့တော့ရမယ်ခိုးကြည့်မယ်ဆိုအကုန်လုံးမဖတ်ဘူးဒီမှာဆိုရင်သူထိတ်ဆုံး verb လေးလိုက်ကြည့်တာပေါ့ shows အဲ့တော့ဒီစာကြောင်းကနောက်ဆက်မဲ့စာကြောင်းကဘာလဲမသိဘူး verb main verb ပြောင်းနေတာဟိုဒီမှာဆိုရင်အဲ့တော့ဒီမှာ verb လေးလိုက်ရှာလို့ရတယ် show ရှိတယ် demonstrate ရှိတယ် proof ရှိတယ် compare ရှိတယ်နော်အဲ့ဒါဆိုရင်ဒီကောင်က experiment ရဲ့သူ့ရဲ့ result တွေကိုကျွန်တော်တို့ကြည့်ရမှာပေါ့နော်သူကဘာကိုပြကျင်တာလဲဒီ experiment အကြောင်းကျွန်တော်နည်းနည်းနားလည်အောင်လုပ်မယ်နောက်ဆုံး result ကဘာထွက်လာလဲဆိုတော့ကျွန်တော်နည်းနည်းသိအောင်လုပ်မယ်ပေါ့ကဲဒါဆိုရင်ကျွန်တော်တို့ paragraph ကြီးဖတ်မယ်အဲ့ဒါ paragraph B တစ်ခုလောက်ကျွန်တော်ကိုရေးပေးထားတာအဲ့ဒီတည်းမှာကျွန်တော်လိုချင်တာ experiment အကြောင်းပဲသိချင်တာဆိုတော့ experiment အကြောင်းလေးကိုပဲလိုက်ရှာဖတ်မယ်အဲ့တော့ experiment ဆိုတော့ကျွန်တော်တို့ကအဲ synonym လေးတွေပဲစဉ်းစားထားတင်တယ်ဆိုတော့ကျွန်တော်ဒီမှာ in well known text ဆိုပြီးတွေ့နော်ဒါဆိုရင်ဒါ experiment နဲ့တူတူပဲပေါ့စစ်စေးတဲ့စံသက်တဲ့ဆိုတော့နော်အဲ women and men were able to distinguish by smell alone clothing worn by their marriage partners from similar clothing worn by other people ဆိုတော့ဒါဒီမှာမပါလို့တာလဲဆိုတော့အမျိုးသားရဲ့အမျိုးသမီးတွေကိုသူတို့ရဲ့မိမသမောသူတို့ရဲ့ယောက်ျားဝတ်ထားတဲ့အဝတ်တရားနေပြီးတော့အဲသူတို့အဝတ်တွေကိုခွဲနိုင်လားဆိုတာကိုသူတို့ကစမ်းသပ်တာပေါ့နော်အဲ့တော့ဘလို့သူတို့ကတုံးလဲဆိုတော့ smell အနံ့နဲ့သူတို့ကခွဲကြကြဟဲ့တဲ့ဆိုရေးထားတယ်အဲဒါကသူ experiment လုပ်တဲ့အနေအထားကိုသူပြောပြထားတယ်ပေါ့ဘလို့မျိုး experiment လုပ်တာလဲနော် most of the subject ဒီမှာ subject ဆိုတာကအဲဘာသာရပ်တွေပြောတာမဟုတ်ဘူး subject ဆိုတာကအဲစံသက်ခံလူသားတွေကိုပြောတာပေါ့နော်စံသက်ခံတဲ့လူသားကို subject လို့ခေါ်တယ်Most of the subject would probably never have given much thought to the order as a cue for identifying family members before being involved in the test. The test day ma pa kan ya raw di anan na khwa ja me lu tu lu di ma sin na tha bu. Da ba mae but as the experiment revealed experiment now some conclusion lo lite experiment pya de paw. Even one not consciously consider. Consciously consider so da ka intentionally consider paw no. Long wa te cha ta mai ma sin sa tha yin naw ma smell register. ဒီမှာကြာကျွန်တော်တို့ကကြာတော့ခုနကဟို comprehension လောက်တာကိုပြန်စဉ်းစားတင်တယ် comprehension ဆိုတာကျွန်တော် visualize လောက်တာနောက်ဆုံးအဆင့်ပဲပေါ့နော်အဲ့တော့ smell register ဆိုတာပါဘောပြောကျင်တာအဲ smell ကိုထည့်သွင်းစဉ်းစားရတယ်ပေါ့နော် smell ကိုအသုံးပြုတယ်ပေါ့အဲကျွန်တော်တို့ကအနံ့နဲ့ခံပြီးတော့ဒီအဝတ်စားတွေခွဲမယ်လို့မစဉ်းစားထားဘူးဒါပေမဲ့ကျွန်တော်တို့တကယ်ခွဲခံလိုက်တဲ့အခါကျတော့အနံ့ခံပြီးတော့ခွဲလိုက်ကြတယ်ဒီလိုမျိုးသဘောပြောထားတာပါနော်နော်အဲ့တော့ experiment အကြောင်းလေးလည်းနားလည်ပြီးနောက်ဆုံး result ကပါလဲဆိုတာလည်းသိပြီးဆိုတော့ကျွန်တော်တို့ခုန option လေးတွေပြန်ဖတ်ပြီးတော့ဆိုတော့အမှန်ကိုယူလိုက်တော့option A မှာဗာပြောထားလဲဆိုတော့ show we have, well, how we make use of smell without realizing
ติชานามเลยไปในนามาสมัยกูต้องชาเลยจ่าเลยอันนั้นกูต้องชาเลยสราวปีอะไรดีสเปรมาอะไรปีมาจ้าเหรอ demonstrate that family members have a similar smell a family member มาตุนี้สมัยเชียร์ดูเอ็กซ์เพรมาปีอะไรบ้างเลยดีกับเด็กเนี่ยนั่นหมายสิจ้าเหรอ prove that a sense of smell is land อันนั้นแค่เจนสราวตีนลุยอะไรทีมาจะไปเป็นอะไรสักคอมเพลตเซนซัสแมนมีสันฟิเมมีอุตานะมีอุตมีเย่ตู้รู้มาชีอันนั้นเนี่ยนั่งเชียร์ไปนะป้าเกิดอะไรส่วนตัวเอพีมาแบบเชียร์มาเลยจันทร์ครอสซ์เนี่ยเปย์ไลน์ลูชินเนาะนอกจากเอพีลิปเชียร์มาสระเอเอพีมาป้อจันทร์รู้สเมลก็ without realizing it เนาะมาตีไปในนามาจันทร์รู้อาจต้องชาร์เลยสุดแล้วหาเอ็กซ์เพรมาปีอะไรปีเลยไม่เพียงนั้นกูไปดูเลยสระ family member ใช่ไหม similar smell เพียงได้สบอยเอ็กซ์เพรมาดีกับปีจันทร์มันพอได้ก็ถ้าเลยตูไม่เปล่าถ้าบุนะที่มาคอมเพลตเลือดส่วนเลยมาหอบผู้ส่วนจันทร์รู้ว่าคนนั้นก็ปรากฏว่าฟีอินต้องตัวพลายปีเรามาออปชันนิวไลฟ์วิลเชียนปูเปียตีจ้าวเลยเชื่อเสียอย่างออปชันนิวว่าพักการเนี่ยมาออปชันนิวพาร์โลจันทร์เลดเดดออปชันนิวสุราก็เนี่ยนั่นกูมาทำมาออปชันนิวที่กูพันหน้าเลยหายไปกูอายุน่าลงมาหายกูใช้นาชาปีมาหายไปออปชันนิวกูรอมาพับไปเนี่ยคนนั้นหาตัวพลายปีเรามาออปชันนิวรับพัฒนาการจอมโอเคนะตอนนี้เราจะเลิกจังดีมาจ้าเราจะนึกว่าเราว่า complete sentence ลีปีท่านเอง What is the writer doing in paragraph C paragraph C มา writer บาลงนี่เองนะแล้วไอ้มาส่วนนี้ writer doing ส่วนเป็น writer บาลงนี่เลยส่วนจะนึกว่า paragraph C จะคู่ลงพัดเนี่ย paragraph C มาบาลงนี่เลยมีเราแล้ว C จะคู่ลงพัดกันไหมพัดไปเรื่อยๆแล้วเราไม่ไอเดียทุกกันไหมสายยืดตัวพาวเชื่อมยากจริงเนี่ยเลยพาวอดีตก็ตัวเปลี่ยนจริงเนี่ยเลยนะตาลิวอดีตก็ไม่ไอเดียเลยทบย้อนเส้นหน้าไปแล้วแต่เส้นมาไปแล้วมาออปชันได้หลายอย่างแล้วจะเอาพักการเมืองเนี่ยตีปีพาเจ้าชามเนี่ยส่วนไรด้าพาลงเนี่ยส่วนไรด้าอดีตก็พาวเปลี่ยนจริงเนี่ยเลยเมนเซนส์ก่อนเนาะไอเมนเซนส์เดียวยังชามเนี่ยชามไปแล้วมาออปชันได้หลายอย่างแต่ส่วนนี้พาร์กก็ยังพัฒนาแล้วถ้าพาร์กก็สี่จะทบปีท้ายปุ๊บแต่ตาลิวยังพัฒนา In spite of its importance to our emotionalAnd sensory life, smell is probably the most undervalued sense in many cultures. The reason often given for the low regard in which smell is held is that, in comparison with its importance among animals, the human sense of smell is feeble and undeveloped. While it is true that the olfactory power of humans are nothing like as fine as those possessed by certain animals, they are still remarkably acute.Our noses are able to recognize thousands of smells and to perceive odors which are present only in extremely small quantities. เออดีมาซะไม่ไอเดียจนเราเปลี่ยนทงเหมือนซะถ้าบาลีပြောว่าเนจิอ่ะเนาะเออจนเราด้วย smell the probably most undervalued sense ซะတော့တိတ်ပြီးတော့တံပိုးမထားကြဘူးတဲ့ many culture မှာအဲ့တော့ the reason ဘာလို့လဲဆိုတော့တဲ့เนาะတိရစ္ဆာန်တွေနဲ့နိုင်ရှင်ကြည့်လို့ရှင်ရင်တဲ့Human sense of smell ကဖီဘယ်ဆိုတာကအဲသေးငယ်တယ်ပေါ့နော်တိတ်ပြီးမထင်ရှားဘူး undeveloped ဆိုတာမဖွင့်ပြောဘူးနော်သိဆိုင်နေရှင်ကျွန်တော်ရဲ့အနက်ခံအာရုံဟုတ်တယ်လေသူတို့နဲ့ရှင်လာကျွန်တော်အနက်ခံအာရုံအကောင်းမှမကောင်းတော့သူတို့လားနော်အဲအားကြောင့်မလို့ကျွန်တော်ရဲ့အနက်ခံအာရုံလူတွေကတိတ်ပြီးတော့အဲအလေးနဲ့မထားကြဘူးပေါ့ Why this is true အဲအဲ့ဒါမှန်တော်ညာလဲပဲတဲ့နော်အဲ the olfactory power of human လူသားတွေအနက်ခံအာရုံကတဲ့နော်nothing like as fine as a diamond on an apple ชาติไส้เนี่ยไม่ตู่ตัวญาแล้วเป็นนิ่งตัวญาแล้วเป็น they are still remarkably acute เนาะตีจ่านี่ตรงมาเว้ยตีจ่านี่ตรงมาสู้ต้องตัวญานี่ตรงมาเว้ยหลุပြောတာเนาะเราတို့อ่ะนักข่าวอยู่อ่ะก้าวนี่ตรงมั้ยคนน่ะไส้เนี่ยရှင်ไม่ก้าวน่ะมั้ยเว้ยกูอ่ะกูဆိုလို့ရှင်น่ะก้าวนี่ตรงมาเว้ยเราတို့อ่ะနှာခေါင်းอ่ะ able to recognize thousands smell smelly alone ละခံနိုင်เนี่ยอนันခံနိုင်เนี่ยเนาะပြီးလို့ရှင်passive order which are present only ပြီးတော့အနေငယ်တော့တချို့ရှားပါတဲ့အနေတွေကိုနာမခံနိုင်တယ်ဆိုပြီးတော့သူရေးပြထားတယ်ပေါ့။ဒါကတော့ paragraph တစ်ခုလောက်မှာပြောထားတဲ့အကြောင်းအပြန်ပြောလိုက်တာ။အဲ့တော့ပြန်ပြီး challenge ချလို့ရှင် smell ကိုကျွန်တော်တို့ culture မှာသိပြီးတံပိုးမထားဘူး။ဘာဖြစ်လဲဆိုတော့သိဆန်နေရှင်ကျွန်တော်တို့ကမကောင်းလို့အဲ့လိုမကောင်းတာမှန်ပေမဲ့လည်းကျွန်တော်တို့နှာခေါင်းကသုံးလုံးရသေးတယ်နော်ပါတော်တော်များများအနက်ခံ thousands of smell တွေအနက်ခံနိုင်တယ်။ရှားပါတဲ့အနေတွေကိုနာမအနက်ခံနိုင်ရှိသေးတယ်။ဒါကသူပြောထားတဲ့ဟာ။ဒါဒါဆိုရင်ကျွန်တော်တို့paragraph C မှာ writer ပါလုံးနေလဲကျွန်တော်တို့ပြန်ပြီးတော့လုပ်မယ်ခုန main idea လေးယူပြီးတော့ A B C D လေးခုတည်းတစ်ခုယူပေးမယ်ပေါ့နော်အဲဒါဆိုရင် cross out method လေးနဲ့ယူပေးပါအောင်ကဲအဖြေမှန်ကိုတော့ကျွန်တော် chat ထဲမှာပို့ပေးပါဒီ hello ဆိုချက်လေးတည်းပို့ပါ A လား B လား C လား D လားMm-hmm.
ทีฮอปปี้ปีทีเอทีปีโอเคทีพีเคเอเรารู้ใจมั้ยเนี่ยเอเอบีเอดีเอป่ะเนาะโอเคแกะประตูเยอะมั้ยโอเคทีแกเราซะงี้พิมพ์ไม่รู้สิได้ล่ะไม่รู้ครับพี่แกเราซะงี้เราอภิเษกเล็กๆเปลี่ยนไทยจิเนาะแล้วเราจะเอาดิมา cross over cross over ไปเลย reverse check เปลี่ยนลงจิมั้ยครับเนาะ a c a d a มา sorry a b a d a อยู่ท่าใจด้วยเหมือนกันนะ0ลงมาอยู่จ้ะโอเคแล้วนัมเบอร์ a ဆိုကြည့်จ้ะเนาะ writer ดิเนาะ writer ดิ supporting other research တခြားသူတွေတနာ research ကိုသူပါထောက်ခံနေတယ်တဲ့เนาะဒါမျိုးဆိုရင်ကျွန်တော်တို့ပါတော့စီမှာပါအကြောင်းပါမယ်ဆိုတော့ other research နဲ့ပတ်သက်တဲ့ဟာပါမယ်တခြားသူတွေတနာဆိုတဲ့အကြောင်းညာပါမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီဘက်မှာကြည့်မယ်ပြန်ကြည့်လိုက်မယ်ဆိုရင်သူကတော့သူကြောက်တဲ့ပြောနေတခြားလူပြောထားတဲ့ဟာကိုကိုးကားပြီးမရေးထားဘူးเนาะအားကြမ်းလို့သူက supporting other research ဆိုတာဆိုလို့ရှိရင်ကျွန်တော်တို့ပါတဲ့နာက other research နဲ့ပတ်သက်ပြီးပါမယ်အဲ့တော့မပါတဲ့အတွက်ကြောင့်မလို့ A ကမဖြစ်နိုင်တော့ဘူးเนาะ B ကိုလည်းကြည့်အောင် making a proposal တဲ့ proposal ဆိုတာခုနကပြောလို့ရှိရင်တော့တောင်းဆိုတာမျိုးတို့ပြီးလို့ရှိရင်အကြံပြုတဲ့ suggestion ပေးတာမျိုးပေါ့เนาะသူကအဲ့လိုမျိုးတောင်းဆိုတဲ့ဟာမျိုး suggestion ပေးတာမျိုးဖြစ်ကြမယ်အဲ့ making a proposal ကြည့်အောင် proposal ဆိုရင်သူကတခုခုကိုလုပ်တင်มาလဲဆိုပြီးတော့အဲသူဘယ်လိုပြောမလဲ statement တခုတင်ရတာမျိုးเนาะအဲ့လိုမျိုးပြောအောင်မှာဒါပေမဲ့ तू ကတောင်းဆိုနေရမဟုတ်ဘူး तू ကရှင်းပြထားတာအဲလူရဲ့နှက်ခံရင်မှာသိစိုင်နေရှင်ရင်မကောင်းတော့ညာလဲပဲ तू ကနဲ့ तू ကတော့ကောင်းနေတော့မယ်ဖြစ်ပါတယ် तू propose လုပ်နေမှာမဟုတ်ဘူးကျွန်တော်တို့ပြောပြနေတာပေါ့เนาะရှင်းပြပေးနေတာဒါဒီလို proposal ဆိုပြီး तू ကတင်ပေးနေမှာမဟုတ်ဘူးဆိုတော့အဲ့ဒါလဲနံပါတ် B လဲမဖြစ်နိုင်ဘူးဒီရွေးသားကြရဲ describing limitation ဟုတ်တယ် describing limitation ဖြစ်ကောင်းဖြစ်နိုင်တယ်အဲ writer ဒီ limitation တွေကိုဖော်ပြနေတယ်နော်ကန့်သက်ချက်တွေကိုဖော်ပြနေတယ်ပြောတယ်ဒီဘက်မှာကြည့်အောင်ကန့်သက်ချက်တွေဆိုလို့ရှိရင်ကျွန်တော်ရဲ့ထင်ကောင်းထင်နိုင်တာဘာဖြစ်လို့ဆိုဒီမှာရေးထားတာ1000 smile တွေကိုနှက်ခံနိုင်တဲ့အပြင်ကိုဆက်ချာပါပါအနက်တွေနှက်ခံနိုင်တယ်ဆိုတော့သူကကန့်သက်ချက်တွေကိုဖော်ပြနေလို့ပြောတာထက်ဆိုင်ရင်သူကဘာလို့ဖြစ်မလဲဆိုတော့ကန့်သက်ချက်ကိုပြောပြနေတာမျိုးမဟုတ်ဘူးအဲ့တော့ကန့်သက်မှုမဟုတ်ဘဲနဲ့လူတွေထင်နေတာခုနမကောင်းလို့ထင်ပေမဲ့တော့ကနေသူမှအနန်းနေအများကြီးခံနိုင်တယ်ဆိုတော့ limit ကိုပြန်နေမှာမဟုတ်သူလုံးနိုင်တဲ့ဟာကိုသူကပြောပြနေတာထွက်ကြမလို့ limit ဆိုတာဆိုလို့ရှိရင် negative နဲ့ဆန်ဆျောက်တယ်လေနော်အဲဆိုရင်လူတွေကဘယ်ရောက်တော့အနန်းမခံနိုင်ဘူးဆိုတာမျိုးက writer ပြောပြနေမှာမဟုတ်အနန်းခံနိုင်ပါလေဆိုပြီး positive sense နဲ့ပြောပြနေတာဆိုတော့ limitation လို့ပြောလို့ရှိရင်မရဘူးနော် limit ကိုပြောပြနေရမှာဟုတ်ဘူးနောက်ဆုံးကြတော့အဖြေမှန်ဘာဖြစ်မလဲဆိုတော့ C ဖြစ်မယ် rejecting common belief လူတွေလက်ခံပုံမှန်လက်ခံလာတဲ့ဟာကိုသူက reject လုပ်လိုက်တာတဲ့မဟုတ်ပါဘူးဆိုတော့ပြောတာတဲ့နော်အဲဒီမှာဆိုလို့ရှိရင်သူကပြောထားလဲဆိုတော့လူတွေတော်တော်များလက်ခံတာပါလေတိတ်ဆန်နေရှင်လူတွေဟာလူတွေရဲ့အနန္တကာယမကောင်းတဲ့အတွက်ကြောင့်မလို့တန်ဖိုးမထားကြဘူးနော် most undervalued sense in many culture ဒီလိုမျိုးရေးထားတယ်နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီမှာတိုင်းသူကပြန်ပြီးရှင်းပြထားတယ်เนาะအဲ့လိုမျိုးမကောင်းပြင်မဲ့လဲသူတို့ဟာကကောင်းနေပါတော့မယ်အနံ့အများကြီးခံနိုင်သေးတယ်ဆက်ချပါပါအနံ့နေတော့ခံနိုင်တယ်ဆိုပြီးပြောထားတယ်အဲ့တော့ under value ဖြစ်တဲ့ဟာကို तू က reject လုပ်ထားတာပေါ့ under value မလုပ်တင်ဆိုတာပြောပြထားတာပါဟုတ်ကဲ့အဲ့တော့တရားကြတော့ main idea ကိုထုတ်ပြီးတော့မှစဉ်းစားရတာလေဒီတစ်ခုကတော့နည်းနည်းလေးခက်လိုက်မယ်အဲ့ဒီအချိဒီအချိမှာမေးရရှိလားတရားကိုသုံးသပ်သွားတာနားလဲသလားဟယ်လိုရှိလားမသိဘူးโอเคမရှိဘူးเนาะဟုတ်ပြီခင်ဗျာဆိုရင်ကျွန်တော်ဆက်ပြီးသွားကြအောင်အဲ့တော့ခုနကဟာတွေကကျွန်တော်ကဒီ option ချက်တယ်မဟုတ်ဘူးပို့ no okay ဟုတ်ပြီအဲ့ဒီမှာဆိုရင်ဒီ option 4ခုနဲ့ဟာလေးတစ်ချက်နားလဲမယ်เนาะ option 4ခုနဲ့ဟာလေးပြီးသွားပြီဆိုရင်ကျွန်တော်တို့ option အများကြီးဟာမှာဘယ်လိုရွေးမလဲဆိုတော့သွားမယ်เนาะလောက်တဲ့နေရာတော့အတူတူတည်းပဲအကောင်လုံးမှတော့ multiple choice တည်းဒီမှာဆိုရင်ကျွန်တော်တို့ပေးထားတယ်ကမေးခွန်းအစအဆုံးမှာကျွန်တော်ကူရည်ဖြစ်ထားတယ်အဲ့တော့ဒီမှာ choose 5 letters a to k a to k တဲ့က5ခုရွေးပေးပါတယ်နော်အဲ write the correct letter in the box ဒါတော့ကျွန်တော်တို့ answer paper တက်ခါတက်ပေးရဆို answer paper box လေးရှိတယ်အဲ့ဒီ box လေးထဲမှာ select ရဲ့နဲ့ section တိဖြည့်ပေးရမယ်5ခုပေါ့
นะมา and b ไปได้ your answer may be given any order นะแล้วกูให้ appear กูจ่ายตัวรูปไปเลยอ่ะ a อันนี้ k ส่วนเป็น a b กับ b ตั้งอยู่ไม่ใช่ไม่พอพูดจะได้ลาจำมาแล้วก็มา c ยี่ไล่k ยี่ไล่ยาได้สี่อันนี้สี่ชิ้นที่พอนะ answer ไปแบบมายี่ได้หาตัวเปียบยาไปได้นะแต่ติดตัวเป็นน้ำชิ้นสี่มา c ยี่ b รอสั่งงานมา b ยี่จริงเลยยาเพราะ any order รูปเปล่ากูให้ appear เลยกูพีได้พีได้เส้นไลน์พีเสียมาเลยกูเนี่ยมันใจตัวพีเลยอย่างนี้ซึ่งเปรียบได้เออฮอบบี้แล้วที่มาส่วนนี้เราจะจะมาพูดไหม below are listed some popular belief about genius and giftedness นะที่ยันจีชินเนี่ยปัตตาบีก็บอกนะยันจีชินเนี่ยปัตตาบีก็ดูดิที่เนี่ย popular belief ที่บอกนะยี่บัวพิจารณาได้จอจ้าได้ belief เลยชินได้ยองจีมูเลยชินได้which five of these beliefs are reported by the writer of the text นะดีแท้ก็งากู which five of these belief นะดีแท้เป็น belief เป็นเช่นงาจะก็ reported by the writer of the text ดีคนอาศัยตัวเปรียบเทียบทั้งเลยเออเราจะนึกว่าดีมาส่วนนี้อารมณ์บ้าง option ก็สักตะคุชีได้ดีแท้มันจะงากูไปอยู่ยังไหมนะ option เดียวท้องแต่ในมันมาพับผู้เดี๋ยวบอกมีคนพามาดีมามีคนพาเลยสวัสดีก่อนไหมพอนะถูกอ่ะดีเอาก็หาเลยพาเลยสวัสดีจ้าท่าเราอะไรยี่จีเลยเราจะนึกว่าเบาช้ามเลยสุดหรอ genius เนี่ย giftedness เนี่ยปัตตพิโยยันยิ่งเนี่ยปัตตพิโยNB เด้อ NB จะ note สวัสดีตัวมีอยู่ไหมนะ NB ดี note สวัสดีตัวมีอยู่ไหมนอกตะดีทาโบเปียวดาบนะปาคายจังปาตะเตอะห่าเลยอ่ะตูจูจูซาเปียวจิจิบ่นะคายจังอะห่าเลยอ่ะอะเยจิได้หาမျိုးเลยแชร์รีเดมาโหเดี๋ยวอาจารย์ตึกเปียวเยจิบ่แล้วสอตัวอภิโกผีได้หาไปเปียวทาเราดิมาบาชามเลยสอตญาญญีชินเนี่ยปัดตะปิยอดูดิเทนเนี่ย popular belief ดิซาไบก็ไล่ชามเนาะชาพี่တော့มาอริยาตูเรเทนเนี่ย belief เนี่ยไปเลยแล้วเราพับมั้ยพับพี่တော့มาดิอ่ะ option เนี่ยลาไก่พี่တော့ปาได้หาอยู่ไล่มั้ยเนาะดิมาจ้าเราเจอเรา5คู่ยืนဖြစ်တဲ့จําอันตรายပဲอยู่อ่ะมาเออคายจะมัดๆมิดတယ်ปุมัดมิดတဲ့ด้วยจําไม่รู้อาชินเนี่ยอนาคตก็เปลี่ยนแปลงๆพับอะไรမျိုးชิดတယ်โอเคだဆိုင်ตูเรซาไบကိုကြည့်အောင်ไอ้ซาไบธรรมะ belief เนี่ยปัดตะပြီးปามั้ยဆိုတော့เราซาไบนี้တစ်ใบထုတ်ထားတယ်The concept of genius and gift has become part of our folk culture, and attitudes are ambivalent towards them. So these are very unrelated. I'm trying to tell you about it. In the mythology of gift and mythology, so that a myth, you know, that a belief they are denies and a high popularization, popular today high popular. It is popularly believed that the demand for banana so general the price will long out be believe that so you can help the solution you know common do you think in the popular belief they are by the same way if people are talented in one area the near my talent same so they must be defective in other now the near my not who that do believe the cool no and now for that they said that intellectuals are impredicable no the thing is so that let them jump ตาลูเวทีเนี่ยทีเนาะ that prodigies burn too brightly too soon and burn up เนาะไอ้ดิโลดาปารามีรู้ป่ะเนาะปารามีนี่ก็นิดๆเมียนๆเบ้ทวนตัวอต้องปลุกไล่ไปแล้วซอนบันเอาสรก่งซ้องมาเลยสรีเปียวโมบันมาเลยก่งซ้องมาเลยป่ะเออเดี๋ยวเมียนๆซันๆแม้ต้องไล่ได้เมียนๆซันก่งซ้องมาเลยเปียวอ่ะอัตซูไม่ชีราမျိုးเปียวฉันน่ะဖြစ်มั้ยมันแทบจะဆက်ๆไปซินาไล่ตาป่ะโอเคนาวบลีฟทุกคนที่มาไปหาได้เลย gifted people are eccentric เนาะeccentric ဆိုတာသူ့ကိုသူပဲတည်ရဟာမျိုးပေါင်းအတင်ရခတ်တယ်ပေါ့ပါညာရှင်เนี่ย they are physical weakling and that there is a thin line between that to genius เนี่ยยูပြန်ကြီးရှင်เนี่ยยูตမှုမှာฌานาจักကနည်းနည်းလေးပဲရှင်းလို့ပြောထားဆိုတော့ဒါ believe မဟုတ်ဘူးစัจကြည့်မယ် genius run in family ဆိုတာကအဲစင်တက်လာလို့ပြောတာเนาะ family ရဲ့မှာစင်တက်လာတယ်မျိုးစင်တက်စင်တက်လာမျိုးဖြစ်မယ် and that the gifts that are so clever that they don't need a special help เนาะ permission အရင်တော့အတွက်ကြောင့်မလို့သူတို့အကူအညီမလိုဘူးတဲ့အဲတော့ permission ဆိုတာက IQ မြင့်တာနဲ့အတူတူပဲเนาะပြီးလို့ရှိရင်တချို့တော့လူမျိုးတွေကပို့ပြီးတော့ဉာဏ်ကောင်းတယ်ဒါမှမဟုတ် music ရော mathematics mathematics တဲ့အားတချို့တော့လူမျိုးတွေက music မှာဖြစ်ပြီးသင်ချာမှာဖြစ်ပို့ပြီးတော်ကြတယ်ဒါချို့ဆိုလို့ရှိရင်ကျွန်တော် Asian တွေဆိုရင်သင်ချာမှာပို့တော်ဆိုပြီးသတ်မှတ်ထားတယ်လို့ဒါမျိုးလေးပြောတာgenius go and recognize and rewarded permission တွေကိုအတိအမှတ်မပြုကြဘူးအဲစုမချင်းမြင်ကြဘူးပေါ့နော်ပြန်အတိအမှတ်မပြုတာပဲပြောတာ adversity makes man wise so adversity ဆိုအခက်အခဲတွေပြောတာနော်အခက်အခဲ life struggle တွေပေါ့နော်အဲ့ဒါတွေကလူတွေကိုပို့ပြီးတော့အတိဉဏ်ဖွံ့ဖြိုးစေတယ်အတိဉဏ်ရှိစေတယ် adversity
ဒါလို့ရှိရင် people with give have a responsibility to use them နော်ကိုကဉာဏ်ကြီးရှင်ဖြစ်နေမယ်ဆိုရင်ပါရမီပါလို့ရှိရင်အဲ့ဒါကိုအသုံးချတဲ့နေဆိုဒီမှာရေးထားတယ်အဲ့ဒါကတော့ language has been ဒါက believe တော့မဟုတ်တော့ဘူးဒီလိုမျိုးအဲစာသားတွေကဉာဏ်ကြီးရှင်တွေကိုညှဉ်းညွှန်းနေရှိတယ်ပေါ့โอเคဒီလိုမျိုးလေးပြောထားအဲ့တော့ဒီမှာဆိုရင် believe တွေလည်းအများကြီးပဲဒါဆိုကျွန်တော်တို့အကုန်လုံးမှတ်မိနိုင်မှာမဟုတ်ဘူးအဲ့တော့သွားလိုက်လာရှိလိုက်သွားလိုက်လာကြည့်လိုက်လောက်ကအဲ့တော့ကျွန်တော်သွားလိုက်လာလိုက်လောက်ကြည့်အောင်ကဲနံပါတ်1ကြည့်တာ truly gifted people are talented in all areas တဲ့เนาะအဲ့တော့ gifted people တွေကလူနေရာအတော်အကုန်လုံးမှာသူက talented ဖြစ်တယ်တော်တယ်ပေါ့နော် permission တွေနေရာတိုင်းမှာတော်တယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဖတ်ခဲ့တာက if people are talented in one area တနေရာမှာတော်ရင်နောက်တနေရာမှာမတော်ဘူးလို့ရတဲ့အကြောင်းလို့ A ရမှာဖြစ်နိုင်တော့ဘူးကျွန်တော်တောက်ပယ်လိုက်လို့ရတယ်အဲ့တော့ခု talents of genius are so exhausted အဲ့တော့ဒီအနေနဲ့ပတ်သက်ပြီးကျွန်တော်တွေးခဲ့လားဆိုရင်လည်းရှာမယ်ကျွန်တော်တွေးခဲ့တယ်ခုနကျွန်တော်ဖတ်ခဲ့တဲ့အထဲမှာအကုန်ဆုံးပါတယ်ပေါ့နော် prodigy ဆိုပြီးရတာဟိုဒီမှာ prodigies burn too brightly and too soon burn out နော်ကုန်ပါတယ်ဒါဆိုလို့ရှိရင်ဒါ B ကိုပြောတာဆိုတော့ B ကိုရွေးလိုက်မယ် so give that people should use their gift ပါရမီရှိတဲ့လူတွေကသူ့ရဲ့ပါရမီကိုအသုံးချတဲ့နေအဲဒါလေးနဲ့တွေ့တယ်ဘယ်လိုမျိုးရထားလဲအောက်ဆုံးလေးမှာကျွန်တော်တွေ့ခဲ့တယ် people with gift have a responsibility to use them okay ဟုတ်ပြီဘယ်လိုရှိရင် genius appear once in every generation generation တိုင်းတစ်ခုတစ်ခုမှာတစ်ခုစီမှာတွေ့တယ်နော် genius တွေအားဆိုတော့ဒါကြတော့ generation တစ်ခုစီမှာတွေ့ရဆိုပြီးရေးထားတာကျွန်တော်မတွေ့ဘူးကျွန်တော်တို့တွေ့ခဲ့တာပါလဲဆို generation နဲ့ပတ်သက်ပြီးဒီမှာ genius runs family လို့ပြောတာ runs in family ဆိုတာကျွန်တော် lesson ခံပြီးသွားတာမျိုးပြောတာ generation အတိုင်းမှာတွေ့ရလို့ပြောချင်တာမဟုတ်ဘူးအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကဒီမှာ genius is inherited နော် lesson ခံပြီးသွားတာမျိုးရေးထားရှိတယ် F ကပုံကြီးဖြစ်နိုင်တယ်ပေါ့နော်အဲ့ဒီကကျွန်တော်ပယ်လိုက်ကျနော်တို့ E ကိုကြည့်မယ် genius can easily disarm and discouragement အဲ့တော့ဒီအနေနဲ့ပတ်သက်ပြီးရေးထားမျိုးဒီတန်းမှာမတွေ့မိဘူးခုနအစားပိုက်ထဲမှာအဲ့တော့ဒါလည်းမဖြစ်နိုင်ဘူးကြော်လိုက်မယ်ကဲပြီးလို့ရှိရင် G ကိုကြည့်မယ် gifted people are very hard to live with ခုန eccentric ဖြစ်တယ်လို့ပြောထားလေကျွန်တော်တွေ့ခဲ့တယ်ဒီမှာဆိုရင် gifted people are eccentric တဲ့ဆိုပြီးရေးထားတယ်အဲ့ဒါကြောင့်မလို့ဒါတူတယ်စကားလုံးနဲ့တော်တော်လေးရောခတ်တယ်ဒီဟိုအားထဲမှာအဲ့ဒါဟိုကျွန်တော်ရင်နေတာပြောခဲ့တယ်လို့ပဲ passage 3ခုမှာတစ်ခုကတော့ခတ်မယ်လို့ပြောခဲ့တယ်အဲဒီခတ်တဲ့ဟာမျိုးကဒီလိုဟာမျိုးဖြစ်မယ်ပေါ့နံပါတ်6ကျွန်တော်ရွေးလိုက်မယ်ပြီးလို့ရှိရင်အခုရွေးရပြန်ဖြစ်4ခုရှိနေပြီတစ်ခုပဲထည့်ရွေးဖို့လိုတော့မယ် people never appreciate children လူတွေကဘယ်တော့မှအတိမတ်မပြုဘူးလေအတိမတ်မပြုတဲ့အကြောင်းကိုကျွန်တော်တို့ရေးထားတာအတိမတ်မပြုတဲ့အကြောင်းကိုဟုတ်တယ်ကျွန်တော်မပြုတဲ့အကြောင်းကျွန်တော်ရေးထားတာတွေ့တယ်genius goals and recognize and reward that's over here okay အပြီးတဲ့ခါမှာကျတော့ genius is natural leader leader နဲ့ပတ်သက်ပြီးတော့ရေးထားတာမတွေ့ဘူး give that people develop their greater through difficulties ရနေပြီးကျွန်တော်တို့ကြည့်ဟိုဘယ်လိုပြောလဲဖွင့်ပြလာတယ်ဆိုတော့ဒီမှာ adversity ဆိုပြီးသူရေးထားတယ် adversity make man wise ခက်ခဲကြံတမှုရေးထားတယ်ဒါလေးကိုရွေးလိုက်မယ်โอเคตัวเนี่ยตองดีนะปิดตาพี่งากูลงปิดออกไป Genius already reveal itself ซะไม่บอกท่าเนาะเราเราอะอดิก็ชามาดิเมฆงก็ที่ผู้มาดิบายทรัสมาดิเมฆงเล่เนี่ยอัตตะเป้ดิอัตตะเนี่ยเอาชาพี่แล้วเช่นตู้ด้วยเนี่ยเอาไล่ชามั้ยพารากราฟแต่มาชาพี่ยินตู้เนี่ยมาพัดไล่ตาเนี่ยเราลูจินเนี่ยอภิเษกอารมณ์อ่ะไอ้สาใบตะใบแท้มาเว้ยชื่อเลยมั้ย believe ดิสมั้ยดิ believe ดิอารมณ์ชาไล่ดิแท้มาเว้ยชื่อมั้ยเนาะแล้วตะชาเนี่ยไล่ไปชาเนี่ยจะไม่รู้เราพัดพี่แล้วเช่นใดเนี่ยမမမီဟာတော့အပြန်ပြန်လည်းတိုက်ကြည့်ပြီးတဲ့အခါမှာနောက်ဆုံး၅ချက်ထွက်လာလိမ့်မယ်။ Okay ။အဲ့ဒါက option တွေအများကြီးဆိုလို့ရှိရင်ရွေရွေလောက်ရမယ်ဟာပေါ့။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ multiple choice ကြောင့်ပြီးသွားပြီ။အဲ့ multiple choice နဲ့ပတ်သက်ပြီးတော့အမေးစရာရှိသေးလား။မရှိတော့နော်โอเคဟုတ်ပြီမရှိတော့ဆိုလို့ရှိရင်ကျွန်တော်က competition နဲ့ပတ်သက်ပြီးဆက်သွားပြီးမယ်ညနေနဲ့မြန်မြန်နဲ့တူတယ်တပြည့်ကိုယ်တိုင်လုပ်စရာမရှိတော့နော် competition question type တွေကိုကျွန်တော်တစ်ချက်ပြပေးမယ်အဲ့ဒါကကျွန်တော် website မှာ share website မှာ share ပြီးတော့တစ်ချက်ပြပေးပါမယ်အဲ့ဒါကတော့ Sisu Education website ပါအဲ့တော့အဲ့မှာ competition နဲ့ပတ်သက်ပြီးဆို reading ကိုသွားမယ် IELTS reading class ဆိုတာလည်းရှိတယ်အဲ့တော့ဒီ reading မှာကျွန်တော်တို့က question type တွေ IELTS reading question typeအဲ့ဒီမှာမှာကျွန်တော်တို့က completion ကိုလုပ်ချင်တာ completion question type ဟ
แต่ช้าก็เช่นเดียวกันเลยสองตีจริงอันนี้คนหน้าหัวมาตัดจีก็ยังแล้วคอมมิชชั่นมาตัวจริงเราบาชีเลยเป็นมาส่งแซนเนสคอมมิชชั่นเอลเวอร์โซนเนี่ยเชื่อกันจะส่งมาเนาะแซนเนสแต่จังจริงสิปีถ่ายเลยอันนี้แต่จังจริงสิมาจริงเราดูว่าไล่ปีเราพีบีอะไรแซนเนสคอมมิชชั่นชีเลยเนาะแล้วคอมมิชชั่นมาลูกเช่นตัวกวาดและพี่ยามเลยส่วนจังรู้ตัวปาปีถ่ายเลยส่วนปอมาอันนั้นลงพี่ยามเลยส่วนตัวปีถ่ายหวังว่า only two words no more than two words no more than two words and a number ตามยูเอพีทายแต่ๆปะเนาะแล้วก็ว่าไอ้อัปวะดิอเมนี่เนี่ยยีทายหาปูหลุดทายหาเดี๋ยวติชานี่พาแม่มีที่ปะตัวอินสตรัคชั่นติชาพาแม่ปะไอ้อาจารย์มาจะจรตะลงพี่ยามมาตะลงพี่ยามมาติชาติเนาะเดี๋ยวอ่ะซันเนสคอมพลีชั่นปုံสันนี่ยูโนคอมพลีชั่นชื่อโนคอมพลีชั่นน่ะโนมัดหาตะโหลไปตัวอ่ะปอยนี่เนี่ยยีทายหาเลยปะเนาะเอออปอมาตัวขาวเส้นไปทายแต่ๆขาวเส้นไปทายขาวเส้นอ่ะยีจีส่งมั้ยตัวขาวเส้นติชาพาแม่ไอ้ล่ะมาจรเราสาบไปแท้มาเป็นเนี่ยนี่ชามเลยสอดติเราก็เอาเดี๋ยวจะทําแผ่นไปเลยใช่มั้ยเป็นเนี่ยนี้ชามาติไปส่วนควอลิตี้ก็ไลฟ์ผีดูได้แล้วตัวแล้วไปทาย no more than 2 words ส่วนเนี่ยสักกระลงปานะลงเพียงแล้วซะไปทายแกไปแล้วไอ้เบคอมพลีชั่นตัวสกาโหขาวเส้นไปมั้ยเทเบิลนี้ใช่มั้ยไอ้เทเบิลนี้มาไลฟ์ไปแล้วคอมพลีชั่นขึ้นมามั้ยไอ้มาส่วนตัวคอลัมน์นี้มาไปยีทาเลยสรอายีจีเนี่ยဒီมาส่วน step way สรอที่ยีเรื่องอาจารย์นี่ป่ะถ้ายีเรื่องนามเรื่องตัวရဲ့ date ပြီး feature ပါတယ်ရှိတယ်ဆိုတာ၄ပြီးတော့တခြားအဲ theme ဆရာလေးပေါ့အဲ့ဒီမှာလည်းအပေါ်မှာရေးထားတဲ့ one word and or number တစ်လုံးတစ်လုံးဓမ္မမဟုတ်နံပါတ်နဲ့တွဲရေးလို့ရတယ်ဒါမျိုးပြထားတာဒါ table completion အတွက်အဲပုံစံလေးပါနောက်ကတော့ diagram completion diagram completion diagram ဆိုတာဒါမျိုးတော့ပုံလေးပြထားလိမ့်မယ်ပုံလေးကို label လေးလိုက်တက်ခိုင်းတာနော် label completion လို့လည်းခေါ်တယ် diagram completion လို့ခေါ်တယ်အဲ့ label လေးကိုလိုက်ဖြည့်ပေးရမှာဒါ diagram completionအဲ့ကွာ flow chart completion flow chart ဆိုတဲ့အတိုင်းပဲသူကဘာပြီးဘာလုပ်မလဲဆို step တွေပေါ့နော် process ကိုသူကပြောထားတယ်ဟာသူလည်းကောင်းစင်ပါတယ်အဲ့ဒီကောင်းစင်လေးသင်ချာဖတ်မယ်အဲ့ဆိုရင်ဘယ်ရရှာမလဲဘာအကြောင်းအားလဲဆိုတော့သိပါမယ် step 1 step 2 step 3 flow chart မှာတော့ကျွန်တော်တို့က step တွေအားလုံးပြန်ပြန်ပြီးကြည့်ရမယ်ချိန်ဆက်ပြီးရေးထားပြတဲ့ကြောင့်မလို့အပေါ် step 1ကိုပြန်ကြည့်ပြီးတော့ step 2ကိုပြန်စဉ်းစားရတာမျိုးလည်းရှိကောင်းရှိနိုင်တယ် step တိုင်းသွားပြီးရတယ်ပြီးတော့ summary completion နော်summary completion ကကြတော့သူကဘယ်လိုပြောဆိုတော့ summary ထုတ်တဲ့ပုံစံပေါ့ summary ဆိုတဲ့ကြောင့်အနည်းချက်ထုတ်လိုက်တာပေါ့အဲသူကောင်းစင်တသက်ထပ်တက်ပေးတယ်ဒါဆိုလို့ရှိရင်ဒီကောင်းစင်ညာဘယ်နေရာမှာသွားရှာမလဲကျွန်တော်တို့တည်မယ်ပြီးရင်ဒီမှာသူကစာပိုက်ပုံစံမျိုးရေးထားတယ်ပေါ့အဲမှာဆိုရင်ကျွန်တော်တို့စာကြောင်းလေးကိုလိုက်ဖက်ပြီးတော့တစ်ခုနဲ့တစ်ခုချိန်ဆက်ပြီးတော့ရှာလို့ရတယ်ပြီး summary completion 2ဆိုပြီးတော့ရေးထားတယ်နော်ဒီပုံဒီ summary completion 2ကတော့လည်းပိုခက်တယ်ခုနဟိုက်တယ်ဘာလို့လဲဆိုတော့သူကသူစာပိုက်ထဲမှာစကားလုံးသွားရှောင်းနေမှာပြီးဘူးအဲ့စကားလုံးနဲ့ကိုင်းညီတဲ့ဒီဘက်က A to I နဲ့ကလာရွေးပြရတယ်ရွေးပြပြီးတော့မှဒီဒီ quality ဒီမှာက A B C ဒီပဲ alphabet level လိုက်ဖြည့်ပြရတာပေါ့နော်အဲ့ဒါတော့နည်းနည်းပုတ်ခတ်တယ်နော်အဲ့ဒါပဲမဲ့သူရဲ့အခြေခံနေအားလုံးပါလဲဆိုတော့ sentence completion လာပဲဆိုတော့ sentence completion လောက်တက်မယ်ဆိုရင်ဒီလုံးကြီးတွေက completion line ကအတူတူပဲဖြစ်သွားတယ်ဟုတ်ပြီဆရာပြောနေဆက်မှာကိုချင်းဆရာဟုတ်တယ်ဟုတ်တယ်စစ်စစ် education website မှာရှိတယ်အဲ့မှာတက်ကြည့်လို့ရတယ်ကဲပါအဲဒါဆိုလို့ရှိရင်ကျွန်တော်အခု sentence completion တစ်ချက်ပြမယ်ပြီး summary completion လေးတစ်ခုလုပ်ကြမယ်အဲ completion လုပ်ဖို့တဲ့ step လေးတွေပေါ့နော်အဲ question ရတာမဖတ်သေးလို့ရှိရင်ဖတ်မယ် question ရတာဖတ်သေးလို့ရှိရင်အများနဲ့ဖတ်မယ်ရတယ်ဖတ်ပြီးသားဆိုရင်တော့ဆက်မဖတ်တော့ဘူးကျွန်တော်မိကုန်းကိုကြည့်မယ်ပေါ့နော်အဲမိကုန်း sorry passage ကမဖတ်သေးဘူးဖတ်မယ်လေပေါ့နော် question တာမရေးထားတော့ဆိုတော့ကြောင်မိတာပြောမိအခုချင်းကိုကြည့်မယ် question ကိုကြည့်ပြရခါမှာဒါ competition ဆိုတာတိမယ် competition ပါ competition နဲ့ခွဲမယ်ပြီးလို့ရှိရင်စကားလုံးပနဲ့လုံးထည့်ရမယ်ဆိုတာဒီမှာကြည့်မယ် one word လား two words လား no more than two words လား no more than three words လားဒါမျိုးကြည့်မယ်နော်အရင်ကျွန်တော်က collect ကိုဖတ်မယ် collect ကိုဖတ်ပြီးတဲ့ခါမှာ collect ပြပါတဲ့စာကြောင်းပေါ့နော်အဲစာကြောင်းဖတ်ပြီးတဲ့ခါမှာသူအဖြေရပါတယ်ဆိုကျွန်တော် predict လုပ်ရမယ်နော် predict လုပ်တဲ့ခါမှာနှမျိုးသုံးလို့ရတယ် context ပေါ့နော် context ဆိုတော့သူအကြောင်းအရာကိုရှင်းပြပြီးစဉ်းစားတာနဲ့သူ grammar ပါတယ်ဆိုစဉ်းစားတာနှမျိုးရှိတယ်အဲ့အဲ့လေးအရင်ပြစ်တက်လုပ်မယ်ပြစ်တက်လုပ်ပြီးတဲ့အခါမှာတော့ locate လုပ်မယ်သူအဖြေကဘယ်နေရာမှာရှိလဲ locate လုပ် locate လုပ်ဖို့အတွက်ခုနကမိခွန်ကတချို့ keywords လေးတောင်းရမယ်ပေါ့နော်အဲ locate လုပ်ပြီးတော့ကျွန်တော်တို့တွေ့လို့ရှိရင်အဲ့တွေ့ရဲ့နေရာမှာဘယ်စကားလုံးကိုရွေးရမလဲဆိုတာကိုကျွန်တော် design လုပ်မှာပေါ့ choose ပေါ့အဲ့ဒါအစမ်းလုပ်ကြည့်ကြအောင်ဒီမှာဆိုရင် it has have shown that others can help people recognize their blank belonging to their husband and wife နော်အဲ့တော့ test တွေကပြရတယ်အနန်းတွေကတဲ့ကုညီနိုင်တယ်လူတွေကုညီနိုင်တယ် recognize မှတ်မိအောင်လုပ်ပေးနိုင်တယ်တဲ့နော်အဲ့တော့ the သူက collect အမှဆိုရင် collect ဖြစ်မှာဆို collect ရဲ့အရှိနဲ့အနောက်ကစကားလုံးနဲ့အရေးကြီးတယ် collect အရှိမှာပါရှိလဲ the ဆိုတဲ့စကားလုံးလေးရှိတယ် collect အနောက်မှာပါရှိလဲ belonging to ဆိုတာမျိုးရှိတယ်နော်ဒါဆိုရင် the ရဲ့အနောက်မှာဆိုတော့ကျွန်တော်တို့ဒီ collect အဖြစ်နိုင်လဲမှန်ကြမယ် grammar လေး grammatical လေးအရင်မှန်ကြည့်မယ် the ရဲ့နောက်မှာသူက article နောက်မှာ noun ဖြစ်မယ်ပေါ့နော်
เออไอ้ที่น้องอ่ะบาพี่อ่ะมันเลยสว่า belonging to ป้ายสายนี่เนาะแต่อ่ะ husband and wife แล้วตูรู้เนี่ยญาติตูรู้เนี่ยမျိုးตมีแม่มาป้ายสายเนี่ยหาဖြစ်มั้ยเออแล้วဒီ quality แม่มาญาติป้ายสายเนี่ยหาဖြစ်มั้ย husband and wife ป่ะเนาะ husband and wife ป้ายสายเนี่ยหาဖြစ်มั้ยအရှင်းနဲ့နောက်ကဟောကျွန်တော်တစ်ချက်ကြည့်လိုက်เนาะအဲ့တော့ကျွန်တော်ခုနက locate သွားလောက်မယ်ပေါ့เนาะ location သွားရှာပြီး locate သွားလောက်မယ်တော့ locate လုပ်ပြီးတွေ့ရဆာကြောင်းမှာဆိုရင်ဘယ်လိုစကလုံးမျိုးယူရမလဲဆိုတော့အဲ့စကလုံးပြီးဒီ husband and wife ရဲ့ပိုင်ဆိုင်မှုဖြစ်ကောင်းမယ်เดี๋ยวน้องเช็คกันนะไอ้สกาลาอยู่ไล่ไปโอเคถ้าเช่นเราโลเกทตัวลงจ้าโลเกทตัวลงจ้าตุ่ยเลยไปถ้าป่ะนะดีสาจังนี่ตุ่ยเลย In a well known test women and men were able to distinguish by smell alone clothing worn by their married age partner from similar clothing worn by other people นะแล้วเราဒီมาโลจีนะสกาลาสกาลาอยู่ยารอมั้ยดีสาจังนี่มาไปอภิชิได้แกไอ้นี่สาเราอยู่ไล่ไปสกาลาดิယောက်ျားရဲ့မိန်းမတွေ husband နဲ့ wife ရဲ့ပိုင်ဆိုင်မှုဖြစ်ကမယ်ဆိုတော့သူတို့ကဒီမှာဆိုရင် synonym နေမဲ့အများကြီးရေးထားမှာเนาะဒီမှာ husband နဲ့ wife တွေကိုအစာပါတောင်းထားလဲ synonym ကဒီမှာ marriage partner ဆိုပြီးတောင်းထားတယ်ဒါဆိုလို့ရှိရင်လည်း husband နဲ့ wife တွေပဲเนาะဒါမှမဟုတ် spouse ဆိုပြီးတောင်းလဲအတူတူ spouse spouse ဆိုလဲအတူတူပဲ husband နဲ့ wife ကိုပြောရမယ်เนาะအဲ့သူတို့တွေပိုင်ဆိုင်တဲ့ဟာဆိုတော့ဒီစာကြောင်းမှာသူတို့ပိုင်ဆိုင်တာပါလဲဆိုတော့ clothing worn by လို့ပြောထားတော့ clothing ဖြစ်မှာပေါ့အဲ့ဒါဆိုရင်ကျွန်တော်ထည့်ရမှာက noun လည်းဖြစ်တယ် husband နဲ့ wife ပြိုင်တာလည်းဖြစ်တယ်ဆိုတော့တေချာသွားပြီဒီ column ဖြည့်ရမှာက clothing ပဲအဲကျွန်တော်တို့က column ဖြည့်ကစာပိုက်ထဲမှာရှိတဲ့စကားလုံးပဲရွေးပြီးတော့ထည့်ရမယ်အဲ့ဒါတော့အရေးကြီးတယ် clothing မလို့ကျွန်တော်တို့ clothes ဆိုပြီးပြောင်းရေးမယ်ဆိုရင်မရဘူး clothes ဆိုတဲ့စကားလုံးကဒီစာပိုက်ထဲမှာမပါဘူးဒီစာချုပ်ထဲမှာမပါရတော့ကြောင့်မလို့ clothes ဆိုပြီးရေးလို့မရဘူး clothing ပဲထည့်ပေးရမယ်ကြည့်ရအောင်နားလည်းပြီးဆိုရင်နောက်တစ်ခုတွေ့ကြအောင် setting linguistic groupmay have difficulties เนาะအချို့တော့ဒီအတန်နဲ့ဆိုင်တဲ့ group တွေပေါ့ဆိုတော့ group တွေပဲထားပါတော့ linguistic ကိုတင်ချာမပြောတော့ဘူးအဲတချို့တော့ group တွေက difficulty အခက်အခဲရှိနိုင်တယ်တဲ့ describing smell smell ကိုပေါ်ပြရင်ညမှာအခက်အခဲရှိနိုင်တယ်တဲ့ဘာလို့လဲဆိုတော့တဲ့ they lack the appropriate အဲ့ဒါမရှိလို့တဲ့ဆိုတော့ဒီမှာဖြစ်ရမှာက noun ပဲဖြစ်မယ် appropriate the appropriate ဆိုတာ adjective ဆိုတာ adjective နာမလိုက်တာ noun တင်လျော်လဲဘာမရှိလို့လဲပေါ့เนาะအဲကျွန်တော်တို့ဖြစ်ရမဲ့ဟိုစကားလုံးဒီနောင်ဖြစ်ကမယ်ပြီးအဲ့ဒီဟာမရှိတာဖြစ်ကမယ်နော်မရှိတာဖြစ်ကမယ်နောင်ဖြစ်ကမယ်ဒါဆိုရင်တွားကြည့်အောင်ဒီမှာကျွန်တော်စာကြောင်းလေးတစ်ယောက်ထုတ်ပေးထားတယ်အဲ့ဒီစာကြောင်းမှာအဖြေရှိမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ကွက်လက်မှာဖြစ်ရမယ်စကားလုံးဒီပဲစကားလုံးဖြစ်မယ်အဲချက်ထဲမှာရေးပေးပါဦးခင်ဗျာโอเคกองลอง vocabulary vocab vocabulary ဆိုပြီးဖြည့်ရအောင်ဟုတ်ပြီဟမ်အမှန် vocabulary ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာလုံးဝ specific vocabulary simply doesn't exist ဆိုပြီးထားမရှိဘူးလို့ပြောတာမရှိရတာဒီ vocabulary ဆိုတော့ vocabulary ဖြည့်ရအောင်အမှန်ပါဟမ် colors မဟုတ်ဘူးမရှိတဲ့ဟာဆိုတော့ unlike colors color နဲ့မတူတာလို့ပြောတာ color နဲ့မတူတာကအနက်နေမှာကသူတို့ဖော်ပြဖို့အဲစကားလုံးမရှိဘူးเออแล้วเสร็จแล้วละคู่ลงจริงอ่ะแล้วตะคู่อ่ะลงลงชาชิดได้โอเคไม่ใช่อ่ะแล้วตะคู่อ่ะจะหัวบาเลยสอ summary completion ต่อมั้ย summary มามา summary completion 2ป่ะเนาะ1อ่ะเนี่ยเลยเลยเนาะเออ data ไปโลบะเพียบๆดูที่ sentence completion เนี่ยดูๆไปเออดูตัวที่มาลงอ่ะจะเส้นปูลาได้มั้ยใช่ summary completion 2มาจ้ะเนาะดีเอาก็ให้ตัวอยู่ไปอ่ะအကြံရပြမအောင်ပါလို့မလဲဆိုတော့ဒီမှာဆိုလို့ရှိရင်ခုကောင်းစင်တေချာဖတ်မယ် weather during little ice age เนาะဒါဆိုရင် little ice age တဲမှာရှိနေတဲ့ຢာဒီဥတုဆိုပြီးပြောတာပေါ့เนาะအဲကျွန်တော်တို့ဘယ်နေရာသွားချာမလဲတနည်းလေးသိထားဖို့လိုတယ်ဒါဆိုရင် little ice age မှာရှိနေတဲ့ weather အကြောင်းကျွန်တော်ရှာဖတ်ကြမယ်အဲအဲ့တော့ဒီမှာရေးထားကြည့်အောင် documentation of the past weather condition limited အဲ documentation ဆိုတော့သူရဲ့အဲစာရွက်စာတမ်းတွေပေါ့နော် of the past weather condition အရင်တုန်းကရတဲ့ဥတုအခြေအနေနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေ limited ဆိုတော့တိတ်မရှိဘူးဆိုတဲ့ဘောပေါ့အဲဟုတ်ပြီကျွန်တော်တို့ပြန်ပြီး comprehend လုပ်ပါတယ်ကိုဟို knowledge နဲ့ကိုပြန်စဉ်းစားရတယ်ဒါဆိုရင်တိတ်မရှိဘူးဆိုပြောဒီမှာဆိုကိုစာတမ်းလုံးပေါ့လည်းပေးထားတယ်ဒါဆိုရင်တိတ်မရှိတာပါကိုပြောချင်တာလည်းသူကပြန်ရှင်းပြထား
Our main source of knowledge of conditions are the weather condition ဖြစ်မယ်ဒီရာသီဥတုချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကရတဲ့အဓိကသိရတဲ့ source ပေါ့နော် so resource ကပါလဲဆိုရင် in the distant past ဟိုးတုန်းက past ဟိုးအရင်တော့ past ကကျွန်တော်သိရတဲ့ source ကအဲ့နှစ်ခုဖြစ်ပါတယ် R 18 19 column နှစ်ခုတခါရေးမိတာအဲ့နှစ်ခုကိုတုံးပြီးတော့ကျွန်တော်တို့ကဒီအရင်တုန်းကဟိုးတုန်းကရာသီဥတုချိန်နဲ့ဘယ်လိုဖြစ်လဲဆိုကျွန်တော်ခံမှန်းခဲ့ကြတယ်ပေါ့ဗျာအဲ့ဒါဆိုအဲ့ဒီနေရာကိုကျွန်တော်သွားရှာကြမယ်ရှာဖို့အတွက်ကျွန်တော်သုံးရမှာပါလဲဆိုတော့အဲရာသီဥတုချိန်နဲ့ပတ်သက်ပြီးတော့အရင်တော့ကဘယ်လိုမျိုး predict လုပ်လဲပေါ့အရင်တော့ရာသီဥတုချိန်နဲ့ဘယ်လိုရှိလဲဆိုတာကိုကျွန်တော်ဘယ်လိုသိလဲဟောကိုတော့ရာသီဥတုချိန်နဲ့ဘယ်လိုရှိလဲဆိုတာကိုကျွန်တော်ဘယ်လိုသိလဲဆိုတာနေရာကိုသွားရှာမယ်ရှာမယ်ကျွန်တော်ယူရမယ့်ဟာက source pick ပါမယ်နော်အဲ့ဒီကောင်တွေသုံးပြီးတော့ကျွန်တော်တို့ကရာသီဥတုဘယ်လိုလဲဆိုတာခန့်မှန်းနိုင်တယ်အဲ့တော့ source ဆိုတော့ကျွန်တော် noun နှစ်ခုဖြစ်မယ်ရင်တော့အိနောင်းနှစ်ခုစကားလုံးနှစ်ခုကပါလဲဆိုတော့ရင်သွားကြည့်မယ်ကြည့်ပြီးတော့ဆိုတက်စတင်မှာသွားကြည့်မယ်ကြည့်ပြီးလို့ရှိရင်အိစကားလုံးနှစ်ခုရွေးလာမယ်ရွေးလာပြီးတော့မှဒီမှာလာပြီးတော့ရှင်ကြည့်ပြီးတော့တူရဲစကားလုံးလာရွေးမယ်နော်ခါးကြိုင်တိုင်းတည်းကြည့်မတူတာမျိုးလည်းရှိနိုင်တယ်ခါးကြိုင်တလို့ရှိရင်စင်လုံးနံမလေးလည်းတွေ့အောင်တွေ့နိုင်တယ်နော်โอเคတော့မတူဘူးဆိုလို့ရှိရင်ကိုပြေးလာမှာနေပေါ့ကဲကျွန်တော်ရှာမယ့်ဟာတိမယ်နော် source ကိုရှာမယ် documentation နဲ့ပတ်သက်တဲ့ဟာ documentation ပတ်သက်တာမဟုတ် sorry weather condition ပြောပြနိုင်တဲ့ source တွေအဲ့ဒီကျွန်တော်ဒီမှာ test လေးပေးတယ်။ဒါဆိုရင်ဒီမှာရှာကြည့်ပါအောင်ဘယ်နှစ်ခုဖြစ်နိုင်မလဲပေါ့နော်။အခုထင်တဲ့ဟာလေးကိုဒီမှာချက်မှာရေးပေးမယ်။သူနှစ်ခုကတွဲလျက်လေးလာမှာပဲ။အဲ့တော့ဘယ်နှစ်ခုလဲပေါ့Even size code. Okay. Naku yun bia. Taku yun ha. Ane ba le sura. Okay, happy. ဒီမှာတော်များရတဲ့အတွက်ကြောင့်တစ်ခါလေးပြောလိုက်တော့မယ်။ Pepsi Records တဲ့ Ice Cold. အဲ့တော့ဒီမှာဆိုရင် we have only Pepsi Records. Pepsi Records ကဘာလဲမသိခဏထားလိုက်ရတယ်။ we constructed largely from the tree rings and ice cold. ဒါဒီ record တွေအရပြန်ပြီးယူထားတယ်ဆိုတော့ winds တွေ ice cold တွေအနေနဲ့ပြန်ယူထားတာဆိုပြီးပြောထားတယ်နော်။အဲ့လျက်လေးပဲတွေ့တယ်။ဒါဆိုရင်ကျွန်တော်ယူရမယ့်စကားလုံးက tree rings ဒါပြည့်ရဲ့ไอสโกสราอยู่ยามเนาะเอ๊ะဒီမှာဆိုတော့ဒီမှာကြတော့ combination 2မှာကြတော့ဒီလိုရွေးပြီးအောင်လည်းမပြီးသေးဘူးတမ်းပြီးဖြည့်လို့မရသေးဘူးကျွန်တော်တို့ alpha bug နဲ့ပဲဖြည့်လို့ရမှာအဲ့အိနှစ်ခုနဲ့10နဲ့စကားလုံးရှိလားဆိုတာဒီအောက်ကပွက်ထဲမှာလာရွေးပြရမှာเนาะအဲ့လာရွေးပြီးတော့ tree rings နဲ့တစ်ခါကျနေပွက်တီးတွေ့ရဆိုတော့ဒီမှာ tree rings တွေ့တယ် ice cold တွေ့တယ်เนาะတစ်ခါရေးတွေ့ပြီဆိုတော့ b နဲ့ c ပေါ့အဲ့ဆိုရင် search ကဘီပဲဖြစ်ဖြစ် c ပဲဖြစ်ဖြစ်နာမရှိဘူးခြိုက်တယ်လို့ရေးလို့ရတယ် b နဲ့ c ရွေးလိုက်ရောဒါပွက်တီးတွေ့တယ်ဒါကြောင့်နော်20ကိုလောက်ကြည့်အောင် we can deduce that later ice age was a time of နော်ခံမှန်းလို့ရတယ်ပေါ့ဒါမှကောက်ချက်ချလို့ရတယ်ပြောတာ deduce ဆိုတာ later ice age ဆိုတာကအချိန်တွေတခုဖြစ်ပါတယ်အခက်ကာလတခုပေါ့နော်အဲ့လိုဘယ်လိုခက်ကာလလဲပြန်ရှင်းပြထားတယ် rather than a consistent freezing နော် consistent freezing ဆိုတော့လုံးဝခဲနေတာထက်ဆိုင်ပေါ့လုံးဝခဲနေတာထက်ဆိုင်အဲ့လိုမျိုးအချိန်တွေကာလတခုဖြစ်ပါတယ်ကျွန်တော်တို့ကလည်းအရှိန်အဟောက်ကိုကြည့်လိုက်တယ်အရှိန်မှာဒါတော့ခေတ္တကာလအကြောင်းပြောမယ်ဆိုတော့အဲ့လိုခေတ္တကာလကြီးဖြစ်မယ်အဲသူမှာဒါတော့နောက်ကိုကြည့်လိုက်တဲ့အခါမှာ consistent freezing မဟုတ်တဲ့ခေတ္တကာလနော်အဲကျွန်တော်တို့အဲ့လေးကိုရှာကြည့်ကြမယ်ဘယ်စကားလုံးဖြစ်မလဲပေါ့ column မှာဖြစ်တယ်နော်အဲသူရဲ့ idea တွေကဘယ်လိုဖြစ်မလဲနောက်ရှာမယ့်ဟာက consistent freezing မဟုတ်ဘဲနဲ့ဘယ်လိုမျိုးလဲပေါ့ဒါတော့ essay ဆိုတာဟုတ်ပြီဒီမှာရှာကြည့်အောင်နည်းနည်းတော့ရှိတယ်ဒါပေမဲ့ရှာလို့ကတော့မြန်မြန်လေးတွေ့နိုင်မယ်ဒါတဲ့ ice ဆိုတာကအမြဲတမ်းခဲနေရမှာမဟုတ်ဘဲနဲ့ဘယ်လိုမျိုးဟာလဲဆိုတာကိုရှင်းပြထားတဲ့ဟာမျိုးလေးနော်အဲ့တော့စာကြောင်းပဲဖြစ်ဖြစ်အဲစာစကားလုံးပဲဖြစ်ဖြစ်ကိုရွေးနေတာလေရှင်းချက်ထဲမှာရေးပြီးတော့ပို့ကြည့်ပါရတဲ့တစ်လုံးနဲ့ဖြစ်ကြမလို့ I'm a shift okay
จนเราแต่ดูนี่เลยเดี๋ยวนะไม่มีชื่อที่มายี่ห้าใกล้ไม่ได้ชิบเลยยี่ห้าโอเคแต่ส่วนใหญ่จะ location เราเนี่ยดูยังสหายที่มา location จะแชร์แบบนี้ไหม Data access was far from deep freeze แต่ส่วนใหญ่ลงมาแค่เนี่ยมีมหัศจรรย์หรือเปล่า However rather irregular seasons of rapid climate shift climate shift โอเคแต่ส่วนใหญ่จะ climateตัวตบอดี้เราหนาเลยว่าพี่ฟรีสเป็นยังไม่ฮอบบูเอลิเมเมเปียงเล่นนี่เดี๋ยวยาดีดูเปียงเล่นมุกเช่นเนี้ยสติว่าพี่นะเดี๋ยวเราจะเรียกหาวไปดีกว่าดีบ็อกซ์เซมาลาบีวีจีเนี้ยไปหาเพื่อนไม่ได้ปะนะที่มาจะเอทขายแต่ไม่ได้ชินเนี้ยกลายมาเป็นเชฟโซนเนี้ยเอ๊ะแล้วนั่นเซตินั่นเซติกาจ่าเรานั่นเซติกาจ่าได้ยังมาลาอยู่ชินเนี้ยนะที่มาส่วนนี้ within it there were some period of very cold winter อย่างเอ๊ะအချိန်ကာလရဲ့ရှိတယ် others လို့ပြောလိုက်တဲ့ခါကျတော့အရင်အေးတာမဟုတ်တဲ့သူဆန့်ကျင်ဘက်ပေါ့နော် others of black and heavy rain black and heavy rain ဆို heavy rain နဲ့ဆက်ဆက်မယ်ကျွန်တော်တို့ရှာမယ်တကယ်လို့ black က heavy rain နဲ့ဆက်ဆက်မယ်ပြီးတော့ very cold winter နဲ့လည်းလုံးဝဆန့်ကျင်ဘက်ဖြစ်နေတောင်းဝဆန့်ကျင်ဖြစ်နေတယ်မဟုတ်တဲ့ဟာပေါ့နော်အဲ့တော့ကျွန်တော်တို့ရှုံးမရှာကြည့်မယ်နော် sorryတော့ခါရဲလုပ်ပေးလိုက်ပါမယ်။အဲဒီမှာကျလို့ရှိရင်ဘယ်လိုရှိလဲဆိုတော့ခုနက very cold winter ။အဲဒီမှာ intensely cold winter ဆိုရှိတယ်။ဒီလိုရှိရင်အဲ့ဒါနဲ့ဆန့်ကျင်ပါဆိုတော့ဒီမှာ abruptly to ဆိုပြီးရေးထားတယ် years of heavy spring ဆိုတော့ and early summer rain နဲ့ပတ်သက်တာတွေ့တယ်နော်။အဲပြီးသူနာမှာလိုက်ညာ mild winter ဆက်ရှိတယ်ပြီး frequent atlantic storm ဆိုတာလည်းရှိတယ်နော်။အဲ့ winter and storm မှာကျွန်တော်ဘာကိုယူရမလဲပေါ့ခုနကကျွန်တော်ဖတ်ခဲ့တဲ့ and heavy rain ဆိုတော့ rain နဲ့ဆက်ဆက်တာဆိုတော့ storm ဖြစ်မယ်ပေါ့နော် storm ကိုပဲယူလိုက်ပါမယ်အဲ့ storm နဲ့သဆိုင်တဲ့စကားလုံးရှိလားဟိုမှာရှာကြည့်မယ် sorry ရှာကြည့်လိုက်တဲ့ခါမှာဘောက်ဆဲမှာရှာကြည့်လိုက်တဲ့ခါမှာ storm နဲ့ပတ်သက်ပြီးတော့တခုတွေ့တယ် h ဆိုတွေ့တယ်နော်ဒါဆိုရင်တော့ဒီမှာ h ရရှိ Okay okay good ကဲနောက်ဆုံးနဲ့ဆက်နေကြလို့ရှိရင်လည်းဒီတိုင်းပဲAnd yet others saw blank with no rain at all. A color ka ba ne sat sat mle so ro mo long wa me ywa de han ne tai sat ne sat sat lai me. Heat wave not kind of yue tha la. Okay. Okay, ta cha ji ya di ma so yin naw ma yi tha ye period of drought so ra da mo khaw yi sha la au pyo da. Night long sunny wind and summer heat wave no di ma na khu shin ne ba ya yue mle paw.မိုးခေါင်နာနဲ့ပတ်သက်တဲ့ဆိုတော့ heat wave ကိုယူလို့ရတယ်ဒါမှမဟုတ်ခုန box ကိုကြည့်ပြီးတော့လည်းယူလို့ရတယ်ဒီ box ထဲမှာလည်း heat wave နဲ့ခုန wind နဲ့ဆိုရင် heat wave ပဲရှိတဲ့အခါကျတော့ heat wave ကိုပဲယူလိုက် okay great နော် combination အလွယ်ဆုံးပဲအဲ့အကြောင်းမလို့ကျွန်တော်တို့ကဘာသိရမလဲဆိုတော့ဒီ reading test type တွေဖြည့်မယ်ဆိုလို့ရှိရင် completion ကိုနောက်ဆုံးမှထားပြီးဖြည့်နော် passage 1ကိုဖြည့်မယ် passage 1မှာကြည့်လိုက်တယ် message heading ပါလဲ identify ပါလဲ completion ပါလဲထားပါတော့ passage 1မှာဒါဆိုရင်ကျွန်တော် completion ကိုနောက်ဆုံးမှထားပြီးဖြည့်မယ် where what အပတ်ရှိကမချင် heading နဲ့ identify ကိုအရင်ဖြည့်ပေါ့အဲဘာလို့လဲဆိုတော့ဒီ completion ကလွယ်တယ်လွယ်တယ်ပြီးလို့ရှိရင်အရှင်းဟာရနှစ်ခုဖြည့်ပြီးတော့မှဖြည့်လို့ရှိရင် location ပို့ပြီးတွေ့နိုင်တယ်အဲဒါကြောင့်မလို့ completion နောက်ဆုံးမှဖြည့်တဲ့ completion ထိပ်ဆုံးဖြည့်ရင် location နဲ့တွေ့ဖို့ခက်လိမ့်မယ်ထိစောင်းမှာထားဖြစ်လို့ရှိရင်အားကြောင့်မလို့နောက်ဆုံးညမှာဖြစ်အဲဒါဆိုလို့ရှိရင်နော်ပို့ပြီးတော့အဆင်ပြေနော်အရင်ဆုံးဖြစ်တင်တာပါလေပေါ့အရင်ဆုံးဖြစ်တင်တာကဦးစားပေးကနံပါတ်1ကမရှင်ဟန်တင်ကအရင်ဆုံးဖြစ်တင်တယ်မရှင်ဟန်တင်ပါလာလို့ရှိရင်ပေါ့အဲလို့ဆိုတော့မရှင်ဟန်တင်ကိုဖြည့်လိုက်လို့ရှိရင်ကျွန်တော်တို့က passage တို့တော့များဖတ်ပြီးသားဖြစ်သွားတယ်မြန်နီအဲဒါဆိုလို့ရှိရင်တင်တဲ့ဟာတွေ test type တွေကိုဖြည့်လို့ရှိရင်တော်တော်လေးအဆင်ပြေအားကြောင့်မလို့မရှင်ဟန်တင်ကအရင်ဆုံးဖြစ်တင်တယ်ပါလာလို့ရှိရင်တင်တဲ့ဟာတွေကတော့ဘယ်ဟာအရင်ဖြစ်ပြရတယ် completion ကတော့နောက်ဆုံးမှထားဖြစ်โอเคดาก็ summary completion ปีน diagram completion เนาะ diagram completion เนี่ยคัดตาเราไม่ถูกอะตู้มาข้างสินเลยตัดทาตัดเลยဒီမှာဆိုရင် how the 1670 lever based device work တဲ့နော်1690 lever based device ကဘယ်လိုအလုပ်လုပ်တယ်ဘယ်လိုတလဲဆိုတာကိုသူကပုံလေးနဲ့ရှင်းပြထားပေါ့အဲဒါဆိုရင်ကျွန်တော်တို့သွားရှာမယ့်နေရာ1690ဆိုပြီးတော့နံပါတ်လေးကိုတုံးပြီးတော့ကျွန်တော်တို့ရှာလို့ရတယ်ကျွန်တော်တို့လိုချင်တဲ့ passage ကိုပေါ့အဲ့ကောလမ်းမှာပြရမယ့်စကားလုံးက no more than 2 words တဲ့။အဲဒါလေးပေးထားတယ်။အဲ့တော့ကျွန်တော်တို့စာပိုက်ကတော့ဒါကိုသုံးပြီးရှာလို့ရတယ်ပြဿနာမရှိဘူး။ကျွန်တော်ကောလမ်းပြရမယ်ပေါ့။
ว่าแล้วพี่ทำไมส่วนใหญ่ตัวที่มาปีท่าเรียนเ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 ลยจะกระลงปีท่าเนเลยถ้าเป็นแม่ตัวปูงอยู่ปีท่าเนี่ยบอกถ้าที่มาส่วนใหญ่มากู้ซาเพียงส่วนใหญ่ตัวปูงเลยดาวเลี้ยวปีท่าเลยดาวจนน้ำเลยมันน้ำบาปีท่าเลยถ้าที่มาตัวทูปีท่าเลย escape man เออดาวเลี้ยว escape man ลูกขอบาร์เลยใช้ท่าเลย resembling resembling สับบาร์เลยสุดๆ look alike กับปีท่าตูดาวปีท่าเออแล้วพี่ who do you resemble in your family มีเนี่ย family มาส่วนใหญ่ไม่ดูเนี่ยตูเลยจะ resemble ตัวตรงเนี่ยอาจจะ resemble ก็ถ้าเส้นอาจจะ resemble ตรงนี้อะไรที่มาตู้อาจจะ resemble บ่ resemble ส่วนตู้เลย resemble ส่วน resemble น้ำมาจ้ะที่นั่นรูปพี่ยังไม่ quality escape มันอ่ะบ้านเนี่ยตู้เลยจ้ะชาลายอย่างนั้นบ่อาจจะ escape มันบ้านเนี่ยตู้เลยจ้ะชาไหมตู้เลยอะไรพี่เป็นเจ้าแล้วจะดีสบายเลยวีได้บ้านเราเลยที่มาท่องชาวคนเซนเซอร์มีจังหวะการตู้เลยปีเอาตู้มาบ้านเราเลือกได้สบายที่มาเชื่อมยาพิทายอันก็ escape มัน which was a liberal based fightshape like a ship anchor นะ asura จนตู่ดาบาเลย ship anchor เนี่ยตู่เลยนะ resembling a ship anchor แล้ว ship anchor จะต้องลงขึ้นเลยพี่ต้องลงขึ้นเลยจนเราว่าโหมายุ้ยให้นาบาเลยสอน no more than two words นั่นลงไปมาปูยาวสุดหรอ resembling anchor สุดยอดยี่ไรทั้งหมดโอเคเดี๋ยวเราจะเซลจี้อ่ะเซมาสโลชินเต้น้องมาพี่มาน้องสอนจนเราตีเนบีตัวเบาทุบยาทำอะไรสอนดีวางอยู่ทุบยาให้นะดีวางอยู่บนลูกคอเลยจนเราคนอาสาไปมาแม่ไรชาจีเมอวางอยู่บนลูกคอเลย Emotion ปัจจุบัน Rock is device so that it catches and release each two of the escape wheel วางอยู่ escape wheel ลูกคอเลยถ้าสนใจดีมา escape wheel นั่นลองเพลย์ดูยัง escape wheelเออสติกาบ่าวทูราเลยที่วายมามาปาเลยที่ตัวเลี้ยวทูราสัตว์ตัวเลี้ยวจะน้องตีมีดาวไม่แพ้น้องตีเนบีดาวก็ดูดีโอดีเอชดูโอเคแล้วนี่เนี่ยแบบพี่ว่าลุยอะไรตัวเตะเบียร์มาแค่แค่ปุ๊บแต่ดาวสุดจะน้องจะเนี่ยเป็นจากของเราดาวส่งมาลงไปเราแต่เราแบบจะไล่ตรงไหมเออเซมเบียร์มาคอมมิชชั่นพี่อะไรฮะมาตีดาวมิวมาเช่นดาวมิวมีอะไรสิดาวมิวสิละโอเคแกไม่ใช่เราโซลูชันเนาะจันทร์เราดูซะโอเคครับพี่ที่เราจะนั่งจันทร์ก็เช่นอันซ่าเซชันมั้งเนาะที่วีดีมาเชียร์ยัดเดียร์พี่พี่ที่นี่ตีนามพี่พี่ไม่ใช่นามอยู่เชียร์แกไม่ไปบ้างที่นี่เราส่งในแบบเนี่ยเมกอนไทม์ลีดเชฟเนี่ยเมกอนไทม์สุดาก็บลูมิวจินยันแล้วเนี่ยโอ้วีดีก็เช่นมาไปเมกอนไทม์ลีดก็ลองไปอากูหาบาโอเคอากูหาจะคอมพลีชันเพิ่มไหมเนี่ยคอมพลีชันจะจะน้องวาเรมาตัดพยานเพิ่มไหม sorry ที่มาตัดพยานเราคอมพลีชันตัว question type เดียดีมาอันใหญ่เบสชีเลยเนาะปีวัสดุที่มาตัวจริงดูเลยยังไง science completion ชีเลย no completion ชีเมเนาะปี table completion diagram completion ปองลีเนี่ยมั้งเนาะปี flow chart completion ชีเมSummary completion 1 lo tat dai ba la so tu aw ma yue sia ma pao tan mi column phie au me summary completion 2 ba ja ra aw ma summary phie pi me aw ma pyan mi yue pi tan mi ya myo pa okay da ra completion na patat de ha ri da tacha ha ri ti jin lo shin le shi le di ma machine na patat pi yo ti jin le machine question type de ban myo shi le so chi lo ya de di ma so machine heading machine feature no tuมีความปองใจเลยนะทักทายพี่นะมาเช่นอินโฟมิชันมาเช่นสนับสนุนเดนเนาะเอาใส่ดีมันติดใจเลยจิตจิตไปบ้างโอเคป่ะแล้วสุดยอดไปหนึ่งตัวเนาะรู้กูพี่โอเคได้ป่ะฮัลโหลฮัลโหลกูน่ะสแตนดาร์ดคอมพลีชันมาเลยฮัลโหลเอ้ามาว่าพรีมอ่ะเอ้คอนเทสต์มาปาร์เรสโลว์มาตีจับพี่พี่มาเอ้ามากูน่ะพาร์เรสว่าคอนเทสต์มาโฟเกบิลารีให้แต่แม้จะน้องพี่มาจะ appropriate vocabularies หรือ RIES หรือไงหรือเทพพี่มาถ้ามาคอนเทสต์มาปาร์เรสโลว์ตีจับไว้เทพพี่พี่มาละคอนเทสต์มาปาร์เรสโลว์ตีจับไว้เทพพี่พี่มาเนี่ยยาวหนุ่มยาวอ๋อไปครับพี่กูเจอเจสุสกูเจออ๋อเจสุสที่มาเนี่ยไม่เป็นไรเจสุสที่มาเอาแต่ Google มาชาลุยาเว็บไซต์เล่นจะนำปูไปไทย susueducation.com ฮัลโหลสมริกมีเสียงหรือที่เราไปเที่ยวมาแล้วหรือว่าชาติยาได้ทำไมหรือไปไปจอดีลาบอ๋อเหรอแล้วพี่นนท์จะไปเที่ยวมาแล้วชาติยาได้เออถ้าใครจะเห็นตะไบแต่ไม่เข้าด่านอยู่เลยสิคนหน้าก็ตะไบแต่ไม่เข้าด่านด้วยกันเลยไหม
คนเราจะนอนรูปยาเลยโอ้เวลาหอมาแต่ไปเดมหอบผู้ตัวชาโอ้ชั่วเนี่ยมาตัวชาแล้วไม่ใช่เนาะแล้วตัวพี่น่ะแต่ไปได้ลาได้แต่ไปเดมหอบดาได้ชีไหนโอเคป่ะเดี๋ยวเลยดาเลยส่วนปฐมาเซชในสกัวแต่ไปได้มาหอบคนเราจะเนี่ยหายเนี่ยต้องเอาไปมาอย่างกว่าดาเลยในตัวที่ทาไปชาเลยใช่ไหมด้วยป่ะอาจารย์จะเอาหนังสือมาผีรูปเดียวหนังสือมาผีได้ตัวจำมือรูปอาตาจะฉีเลยสอเป็นยังมาบ้าฉีเลยสอกว่าตีบีตาเช่นเนี้ยอาจารย์เลยใช่เอาไปกับรูปไปลานี่ลานี่จะโน้ตว่าเป็นยังมาฉีเลยตีบีตาสุดเราเอาจีบต้นน้ำมาตัดต่อเมียจ่าเลยเมียจ่าบ้างครับเนี่ยฟลูเชกับองค์ล้านเสียกูเปลี่ยวตัวออฟโหลดชะกามหอบตัว process ကိုသူကပြောပြထားလိုက်မှာပုံနဲ့လာကောင်းနဲ့လာနိုင်တာမျိုးရှိတယ်ပုံနဲ့လာတာမျိုးလည်းရှိတယ်အဲ့တော့ diagram completion လို့ပဲခေါ်တော့မှာ flow chart လို့မခေါ်တော့ဘူးเนาะအဲ flow chart ကတော့သူ process ကဘယ်လိုဖြစ်လဲဆိုတာကို step 1 step 2 step 3မျှလေးနဲ့ထိုးပြီးပြထားတယ်เนาะအဲ့ဒါမျိုးလေးပြ flow chart completion ပေါ့သူလည်းသူခုနဟာနဲ့တိတ်ပြီးတော့မကွာပါဘူးသူတစ်ခုပြီးတစ်ခုပါလောက်လဲဆိုတာပြောထားတာခုနလိုပဲတစ်ပိုက်ထဲမှာပဲတွေ့ကောင်းတွေ့နိုင်မှာမလေးပဲစဉ်းစားအဖြစ်မှရှိရတဲ့ပိုပေးထားတာမျိုးမလေးပဲဆက်အဖြေမှရှိတာအာကျွန်တော်တိတ်နားမလဲတခြားတော့နည်းနည်းပြန်ထပ်ပြီးပြောပြပေးလို့ရမှာနော်မလေးပဲ choice question ဟုတ်ပါလေဟုတ်โอเคအဖြေမှ၅ခုရွေးခိုင်းနေဆိုတော့ဟိုခုနကတော့ A to K မှာအဖြေမှ6ခုပေးထားတာမျိုး9ခုပေးထားတာမျိုးအဲ့ဒီမျိုးဖြစ်နေနိုင်တယ်ဟောအဲ့လိုမျိုးကမဖြစ်နိုင်ဘူးလို့မျိုး၅ခုဆိုတော့အဖြေမှ၅ခုပဲရှိတယ်နော်6ခုပေါ့ဟုတ်โอเคပါโอเคฮัลโหลเตลาเปียมาอ๋อวะลิ sentence completion ဖြစ်တဲ့ခါကျရင်ဒီအဲစာပိုက်ထဲကအကေဝိနောင်းပေးထားရင်ဆိုအဲနောင်းအတိုင်းမဖြစ်ရဘူးအကေဝိ verb ဖြစ်ရမယ်ဆိုရင်အဲနောင်းကို verb ပြောင်းပြီးတော့အဲ့လိုမျိုးဟုတ် verb verb ပေးထားဆိုရင်နောင်းအဲ့လိုပြောင်းပြီးတော့ဖြည့်လို့ရတာဟုတ်မရမရသူပေးထားတဲ့ဟာအတိုင်းပဲဖြစ်ရမယ်เนาะအဲကိုကမှဖြည့်ကြည့်လိုက်လို့ခုနလိုမျိုး grammar material ရမှားနေတယ်ပေါ့နော်ကွက်လက်မှာဖြည့်စာကြောင်းရဲ့ grammar ရကိုကကိုယ်စကားလုံးရမှားနေလို့ထင်အဲ့ဒါကိုရွေးတဲ့စကားလုံးကမှားနေလို့ပဲကိုမှားပြီးရွေးခဲ့ရကြောင်းမလို့ဒီကွက်လက်နဲ့အန်ဝင်ခွင့်ကြမှာဖြစ်တာပေါ့ပြောလို့ရှိရင်ကျွန်တော်မူလီတက်တယ်လို့ပဲပေါ့နော်မူလီနဲ့ကျွန်တော်တို့အောက်ကအပေါင်းနယ်ကအဝင်ခွင့်ကြမရှိရင်တက်ရတာ6နယ်မျိုးကြက်နယ်မျိုးလို့ဖြစ်တယ်လေအဲဒါဆိုရင်ကျွန်တော်ကိုမူလီကမှားနေတယ်ပေါ့နော်ဒီဒီ completion မှာလည်းတူတူပဲကိုရွေးလိုက်တဲ့စကားလုံးကကွက်လက်နဲ့အဝင်ခွင့်ကြမဖြစ်နိုင်ဘူးဆိုလို့ရှိရင်အဲဒါကကိုရွေးတဲ့စကားလုံးကမှားနေတာမျိုးဖြစ်တယ်အာပြန်ပြီးတော့နည်းနည်းလေးတေးစားပြန်စားကြည့်တင်လိုက်ပါ့။ Okay ပါ။ Okay ပါ။ကျေးဇူးတင်ပါတယ်။ဟုတ်ကြ။ Okay ။ Well, I need to get out of my hole and you will be able to get to the south of the thing. Wow. Free in that video if you see it go. Free in that. ဟာဟာ။ဟုတ်ရရစာလုံးလေးပါစာဖြစ်ပြရတယ်ဟိုရှိရရတယ်တော့မေးရပါတော့ကျွန်တော်တို့ comment ပေးတာကတော့ခဏ article ပေါ့သတင်းစာပြန်လဲရတယ်အဲဒါမှမဟုတ်တခြားဟို video ကြည့်လဲရတယ်အဓိကကလေ reading မှာက reading comprehension ကိုလေ့ကျင့်ဖို့ပဲစာအုပ်ဖတ်တယ်ဆိုတာ reading comprehension ကပထမဆုံးနေ့မှာရှင်းပြခဲ့တယ်မိလိုက်လာတာမသိဘူးဟိုပါပါလဲ visualization နောက်ဆုံးပါနော်အပေါ်မှာကွဲ knowledge ကို knowledge ကိုတိုးတက်အောင်လုပ်ဖို့ပြီးလို့ရှိရင် pretty လုပ်ဖို့ကိုကစာဖတ်တဲ့ညမှာစာအုပ်ဒီတိုင်းဖတ်လိုက်တာမဟုတ်ပါနဲ့ဒါကဘလို့အဓိပ္ပာယ်လဲဆိုတာကို knowledge ကိုတုံးစင်လာဘူးပေါ့နော်တွေးဖို့ပေါ့ပြောလို့ရှိရင်ဒီတိုင်းဖတ်တာမဟုတ်ဘဲနဲ့တွေးနေပေါ့အရေးကြီးတယ်နော်အဲ့ဒါမှသာလေ reading skill comprehension skill တက်လာမှာအဲ့ဒါကြမှာလားကျွန်တော်ဆောင်ဝဲဖြေလို့ရှိရင်အဆင်ပြေမှာဆောင်ဝဲကဒီ reading comprehension ကိုပဲဆက်တာအဲ့တော့ဖတ်တာတော့ဘာစာဝတ်ဖြစ်ဖြစ်ဖတ်လို့ရတယ်အဲ novel လည်းဖတ်ချင်လည်းရတယ် novel တော့တိတ်တော့ကြိုက်တော့မကြိုက်ဘူးဘာဒါမှပြဿနာတော့မရှိဘူးဖတ်ချင်ဖတ်လို့ရတယ်ဒီကတွေးဖို့စဉ်းစားဖို့ပဲဆိုတော့တွေးနေစဉ်းစားနေရဆိုရင် comprehension တိုးတက်လာလိမ့်မယ်အဲ့တော့အားပြည့်ဖတ်လို့ရပါนามีกุลนี่นี่ไปพักครับมีบักครับคืออังกฤษอ่ะ level test 7นะครับไอ้ the question ตัวไหยังที่อัพลิเคชั่น what the you see ครับไอ้ what the app เนี่ยตอนนี้ไอ้ listening ก็ไปเอ่อแบบอะกางซงเลยสรุปโหจ้าๆเสร็จไปได้หาတော့อะกางซงเลยပြောออกมาป่ะเนาะ
တယ်လားဘာသာအိုင်းဆိုလို့ရှိရင်ကျွန်တော်က3နာရီလောက်ဆက်ပြီးလဲဟာအဲ့ဒါပတ်စံပေးပြီးဆရာလည်းပြီးတော့လူနဲ့ဆက်ပြီးတယ် speaking လည်းရတယ်ပေါ့နော်ဒါမျိုးရှိတယ်အဲခုနက free ဆက်လို့ရတဲ့ဟာတွေမှာဘယ်ကောင်ကနည်းနည်းကြာကြာဖြေရလဲပေါ့ကြာကြာဖြေရတဲ့ဟာမျိုးကိုရွေးတယ်အမ်ဆိုအားကြတော့မိကုံးလေးကနည်းနည်းလေးနဲ့ကိုယ့်အင်းစာရေးရှင်ဆုံးဖြတ်ပေးရမှရှိရအဲ့မှာကြတဲ့တဘာဝမကြောက်ပေါ့မိကုံးဖြေရတာနည်းနည်းလေးပဲနည်းများဖြေရင်ကိုကအဲမှန်နိုင်လဲများပြီးတဲ့ခါမှာသူ့ရဲ့ပေါ်ပေါ်ပေါ်ပလက်ဒါမြင်ရနိုင်တယ်ဘယ်နည်းအားကြောင့်မလို့ဟိုနော်ကအချိန်ကြာကြာဖြေရတဲ့ဟာမျိုးကိုပိုက်များများဖြေရတဲ့ဟာမျိုးကိုပိုသဘောကျတယ်အဲ့ဒါကြောင့်အင်းစ်စကောဆိုရင်သူကများ recommend ပေးကြနော်အင်းစ်စကောဆိုရင်သူအပိုင်းနဲ့အပိုင်းနဲ့ result ထုတ်ပေးတာမျိုး or capto listening လို့ပြီး reading ဆိုလည်းသူတက်တက်လေးပါတယ်အဲ့ဒါအင်းစ်စကောတော့ပိုကောင်းတယ်ပေါ့နော်ဒါတော့ဟိုတခြားဟာလည်းနောက်ပိုင်းလည်းထွက်လာမှာပါပဲလို့ test ရအဲ့လိုမျိုး application လေးထွက်လာမယ် as a what ကြည့်လိုက်ပေါ့နော်မိကောများများဖြေရလားကြာကြာဖြေရလားအပိုင်းနဲ့ခွဲတာလားအဲ့ဒါအဲ့လိုခွဲတာဟာလည်းပိုကောင်းတယ်ပရစ်ကိုကောင်းပါတယ်ဟုတ်တယ်အင်းနိစကိုလားပရစ်ကိုလားမသိရှိတယ်ပြပြအများကြီးပဲကိုsorry ကိုအမားများတဲ့ question type ကိုတီးတန့်ထက်လေးလာခြင်းလုံးလို့ရအောင် website လေးပြပြပေးပါလား okay အဲ့လို website တွေအများကြီးပဲရှိတယ်တီးတန့်လုံးလို့ရအောင်လေးနေနေအဲ့ဒါကတော့ဟို Google မှာပဲရှာကျွန်တော် Google မှာပဲရှာတင်းရှိတယ် website တီးတန့်မှာမှာထားတော့ဘာလို့ဆိုတော့ website တွေအများကြီးပဲ miniiots.com ရှိတယ်ကျွန်တော်တီးတလာပဲရေးပေးမယ်မနော်miniiots.com မဲလာမ်းဒီ miniiots.com အဲ့မှာဆိုရင်တော့ကျွန်တော် actual test တွေလည်းအများကြီးဖြေလို့ရတယ်ဟို reading ပေါ့နော်အဓိကအပြင်မှာ reading နဲ့ listening နှစ်မျိုးရှိဖြေလို့ရတယ်နော်အဓိက reading နဲ့ listening ပဲဆိုပြီးတော့ပြပါရှင်းတော့ဒီလက်ကတော့အားပဲဟို Google မှာရှာကြည့်လိုက်အများကြီးထွက်လာတယ်เสีย website လေးတစ်ချက်ပြပြီးလို့ရမလားဟော website လေးတစ်ချက်ပြပြီးလို့ရမလား website တစ်ချက်ပြပြီးလို့ရမလားဆိုတော့โอเคရရလေးရှားကြည့်လိုက်ရင်တော့ရရဆိုတော့ကျွန်တော်တစ်ချက်ပြပေးပါဒီမှာဆိုရင်ကျွန်တော် reading multiple choice မှာအားနဲ့လူဆိုတော့ဒီမှာ i did reading multiple choice question ဒါမျိုးလေးရှားကြည့်လို့ရအောင်နော်အဲဒီမှာဆိုရင်အများကြီးပဲဒါရှင်းပြထားရလဲရှိတယ်ဒါကျွန်တော်က practice လုပ်ခြင်းနဲ့ဆိုတော့ practice test ဆိုပြီးရှင်းလိုက်ဒီမှာဆိုရင်ဒီမှာ I like reading multiple choice question ဒီမှာဒါလေးတွေ့လိမ့်မယ်ဟော practice ပါတယ်ဟိုလေးချစ်မယ်ခဏနော်ကျွန်တော် tab တွေမမြင်ရတော့ခဏလေး stop share လုပ်လိုက်မယ်ဒီမှာဆိုရင်ကျွန်တော်ဒါ iedismaterial.com ပေါ့နော် iedismaterial.com မှာဆိုရင်ဒီမှာ question လေးတွေပေးထားတယ်ပြီးလို့ရှိရင်အောက်မှာထပ်ပြီးတော့လေ့ကျင့်လို့ရအောင်တခြားအဲ segula ထပ်ပေးသေးတယ်ပေါ့နော်အဲဒါဆိုရင်သူ့ question type လိုက်ကိုဒီမှာအဲ essay လေ့ကျင့်လို့ရတယ်အားပါလေ့ကျင့်လို့ရတယ်နော်နောက်ခုနလိုပဲ Google နဲ့ရှာပြီးတော့ကို practice လုပ်ရှင်တာအောင်နောက်မှာ practice လို့ထည့်ထည့်ပြီး Google မှာရှာသွားလိုက်လို့ရတယ်အဲဒါဆိုရင်အဆင်ပြေတက်တက်ကြီးတော့မညုံပေးတော့ပါဒါရှာရုံပဲဆိုတော့လေမစုပေးထားတော့Okay, now the Kua, don't you need to like the ice cream? Okay, Jesus, the money.ဒီနေ့တော့တောင်းရပဲတင်တယ်တင်ပေးနိုင်တယ်လည်းတကယ်လည်းသိမကောင်းပါဘူးဆိုတော့တောင်းရတဲ့နေ့တော့အကောင်အောင်လာမပြည့်မီဘူးပေါ့နော်ကျွန်တော်ကိုဒက်စတိုက်ကိုပဲတင်ပေးသွားတာအဲ့ဒါကြောင့်မလို့ကိုဒက်စတိုက်အဓိကကြားရတာအမှားများနိုင်တာပေါ့အဲ့ဒါကြောင့်မလို့မချင်မှာတော့မချင်၄ဘိုင်းရှိရတာမှမချင်ဟတယ်မှတင်ပေးလိုက်နိုင်တယ်ပြီးတော့ဟိုနှစ်ခုကတော့ကောင်းကောင်းတင်ပေးလိုက်တယ်ပေါ့နော်ကျန်တဲ့ဟာတွေကတော့အမှားများတဲ့ဟာလေးပဲယူတင်ပေးလိုက်ပါတယ် Okay နောက်ပြည့်ကျနာရှင်လည်း page မှာလာမေးလို့ရပါတယ်အဲ recording လေးတွေကတော့ Google မှာဟို YouTube မှာတင်ပေးထားပါမေးရမေးခွန်းမရှိတော့ရင်ကျွန်တော်ဒီမှာရက်လိုက်ပါတော့မယ်ဆာ